ဒီ နေ့ မှာတော့ ကျွန်မ ဒီ series လေးကို နောက် ဆုံး အပိုင်း အနေနဲ့ ဆုံးသက် အနေနဲ့ ဒီ နေ့ မှာ ပြောသွားချင်တာ ဖြစ်တယ် စုလက်တွေကတော့ ကျွန်မ တို့ လေ့လာ လို့ မကုန် နိုင် ပါဘူး ထပ် ပြီးတော့ လည်း ရှိ သေးတယ် ဒါပေမဲ့ ကျွန်မ အနေနဲ့ ပေါ့ နော် အချိန် လည်း အများကြီး မယူ လို့တဲ့ အတွက် ဒီ series မှာ ဒီ နေ့ မှာတော့ ကျွန်မ တို့ ဒီ ကောင်းငင် စုလက် များ ဆိုတဲ့ series ကို ဒီ ညမှာ ဆုံးသက် မှာ ဖြစ်တယ် hallelujah အဲ့တော့ ကျွန်မ တို့ ကျမ်းစာ ထဲ မှာ တော့ ဘုရား သခင် ဂတိ ပေး ထားတဲ့ ဗျာဒိတ် ကျမ်း အခန်းကြီး 2 နဲ့ အခန်းကြီး 3 ကြားထဲမှာ ဖခင် ဂရိ ပေးထားတဲ့ စုလက်ပေါင်း 18 ခုရှိပါတယ် အဲ့ဒီထဲကနေ အချို့သော စုလက်တွေကို ဒီနေ့ ညမှာ ကြည့်ရှုသွားမှာ ဖြစ်တယ် ပြီးခဲ့တဲ့ အပတ်တွေမှာလည်း ကျွန်တော်တို့ ကောင်းငင် စုလက်တွေ ထဲမှာမှ ဝိယုံတွေ အကြောင်း သရဖူတွေ အကြောင်း ယေရှုနဲ့ အတူ စိုးစံခြင်းတွေ အကြောင်း ပြီးတော့ ကောင်းငင် စုလက်တွေက ဘယ်သူတွေ ရမလဲ ဆိုတဲ့ အကြောင်းတွေ အဲ့ဒီအရာတွေကို ကျွန်တော်တို့ အသေးစိတ် လေ့လာ ခဲ့ကြတယ် အကယ်လို့များ မိတ်ဆွေ စိတ် ဝင်စားတယ် ဆိုရင် ပြန်ပြီးတော့ DUMC မြန်မာ media ရဲ့ YouTube page မှာပြန်လည်ပြီးတော့နားထောင်နိုင်တယ်ဆိုတဲ့အကြောင်းကိုလည်းပြောပြခြင်းတယ်အဲ့တော့ဒီညမှာတော့ကျမတို့ဒီဗျာဒိတ်ကျမ်းခန်းကြီး ငါဤဖျားသခင်ဘိမှန်တော်၌တိုင်ဖြစ်စေမီနောက်တပံသူသည်ပြင်သို့မရွေ့ရငါဤဖျားသခင်နာမတော်ကိုလကောက်ငါဤဖျားသခင်ထံတော်မှထွက်၍ကောင်းကင်ဘုံမှဆင်းသက်သောယေရုရှလင်မြို့သစ်ဒီဟုသောငါဤဖျားသခင်မြို့တော်ဤနာမကိုလကောက်ငါဤနာမသစ်ကိုလကောက်ထိုသူအပေါ်၌ငါသည်အခရာတင်မီအာမင်အဲ့တော့ဒီကျမ်းစာကကျမတို့အသက်တာအတွက်เนาะလွန်ကောင်းကြီးဖြစ်တဲ့ကျမ်းစာဖြစ်တဲ့ဘာလို့လဲဆိုတော့ဗျာဒိတ
Jansa Pide. Pilade Lepi Ateno Ha Chipwe Gano Ateno Pide. Yeshu is Zagaku Kakajin Jare Mabile. Through her na town Ateno, na cane Ateno. Ma Yune Mesa Prophet through with three sound be mele. Yanduri Hatro would change how be mele. Any Jare Matru a Chenjan can be now some chain tea dye on Mata Yede Ateno Pide. Already Ateno will be a cadido. Aumine Ateno Ha, Bapimile. Jumaru Kong in Ma, Jumaru Tane Suyare Akama. အောင်မြင်သောသူတွေကပဲဆုရမှာဖြစ်တယ်ဒါကိုမမေ့စေချင်ဘူးယုံကြည်သူတိုင်းကတော့ကောင်းကင်ဝင်စားရတာမှန်ပေမဲ့ယုံကြည်သူတိုင်းကတော့ဆုရမှာမဟုတ်ဘူးအောင်မြင်တဲ့အတ္တတာမှာဖခင်ကမြေကြီးမှာကျမတို့ကိုထားတဲ့အချိန်မှာကျမတို့ဒီတစ္ဆာရှိစွာနဲ့ဖခင်ရဲ့စကားကိုနားထောင်ပြီးဖခင်ရဲ့နိုင်ငံတော်အတွက်လှုပ်ဆောင်ခဲ့တဲ့သူတွေကပဲပြန်ပြီးတော့ဆုရမှာဖြစ်တယ်အဲ့တော့ဖခင်ကိုจုံတွေ့စေတဲ့စုံစမ်းခြင်းတွေကြားထဲမှာဖိနေခြင်းတွေကြားထဲမှာခရိယံဖြစ်တဲ့အတွက်ကြောင့်မလို့ရှုံချခံရတဲ့ချိန်တွေရှိတယ်ရိုက်နှက်ခံရတဲ့ချိန်ရှိတယ်အေဝံဂေလိတရားဝင်းကားတဲ့အတွက်အဖိုးခပေးရတဲ့အရာတွေရှိတယ်ဖခင်ရဲ့နိုင်ငံတော်ထဲမှာဆက်ကတ်တဲ့အခါမှာပေးရတဲ့နာကျင်မှုတွေအဖိုးခတွေအားလုံးကိုကောင်းကင်မှာဖခင်ကပြန်ပြီးဆုလက်ဆက်ပေးမယ်အဲ့ဒီဆက်ပေးမယ်ဆုလက်ကဘာလ
ငါ့ဖျားသခင်နာမတော်ကိုလကောင်ငါ့ဖျားသခင်ထံတော်မှာထွက်၍ကောင်းကင်ဘုံမှာဆင်းသက်သောယေရုရှလင်မြို့သစ်တည်ဟုသောငါ့ဖျားသခင်မြို့တော်၏နာမတော်ကိုလကောင်ငါ့နာမတကိုလကောင်ထို့သူအပေါ်၌ငါသည်အခရာတင်ပေယေရုရှလင်မြို့ယေမြို့သစ်ယေရုရှလင်မြို့သစ်ရဲ့နာမကို လူရဲ့အပေါ်မှာအခရာတင်ပေးမယ်။ဒါလေးကိုကျမတို့အတူတကွာဒီညမှာစင်ချင်ရအောင်ဒါဘာကိုပြောတာဖြစ်မလဲ။ဟောကျမအမြဲတမ်းပြောပါတယ်။ဖခင်ရဲ့ကောင်းကင်ဆုလက်တွေကကျမတို့ထင်ထားတာထက်ပိုပြီးတော့ကြီးမြတ်တယ်။အာမင်။အဲ့တော့ကျမတို့ကဖခင်ဘိမှန်တော်မှာတိုင်ဖြစ်မယ်ဆိုတော့ငါတို့ကဘယ်လိုမျိုးလဲနော်။အိုကေအောက်တိုင်လူလူကြောက်တိုင်လူလူငါတို့ကဖြစ်နေမှာလား။ ကျမတို့ဒီကျမ်းစာကိုအပေါ်ရမယ်ဖတ်မယ်ဆိုရင်တော့နားမလည်နိုင်ဘူး။ဒါပေမဲ့ကျမတို့လေ့လာမယ်ဆိုရင် scripture by scripture compare လုပ်မယ်။ကျမ်းစာတစ်ခုနဲ့တစ်ခုကိုကျမတို့နိုင်ရှင်ပြီးတော့လေ့လာမယ်။တန်ရှင်သောဝိညာဉ်တော်ဖခင်ရဲ့ဖွင့်ပြခြင်းနဲ့ကျမတို့အတူလေ့လာမယ်ဆိုရင်တော့ဒီဆုလက်တွေကတာမန်ဆုလက်တွေမဟုတ်ဘူးဆိုတာကျမတို့သိခွင့်ရလိမ့်မယ်။အဲ့ဒီအတွက်ကြောင့်မလို့ကျမတို့ရဲ့အသက်ရှင်ခြင်းမှာလဲပို့ပြီးတော့ထိုက်တန်အောင်အသက်ရှင်လိမ့်မယ်။ကျမတို့ဒီဆုလက်တွေအကြောင်းကိုယေရှုကကျမ်းစာမှာ
။ဘာကြောင့်မလို့လဲဆိုတော့လူတွေကိုဒီစုလက်တွေနဲ့ပတ်သက်ပြီးလိုချင်တဲ့စိတ်ရှိစေခြင်းလို့ကျွန်တော်တို့အဲ့စုလက်တွေနဲ့ပတ်သက်ဆွဲလန်းစေခြင်းလို့အဲ့စုလက်တွေရဖို့ရန်အတွက်ပေါ်လို့လိုပဲပန်းတုံးတိုင်းအထိပြေးတဲ့သူတွေဖြစ်စေခြင်းလို့ဘုရားကပြောခဲ့တာဖြစ်တယ်။အာမင်။အဲ့တော့ကျွန်တော်တို့ဒီစုလက်တွေကြောင့်နားလည်ဖို့လိုတယ်။အဲ့တော့ဒီနေ့မှလည်းကျွန်တော်တို့ scripture by scripture compare လုပ်ပြီးတော့ကျွန်တော်တို့လေ့လာသွားရအောင်။အာမင်။အဲ့တော့ပထမဦးဆုံးဘုရားသခင်ဗိမာန်တော်ရဲ့တိုင်အတိုင်ဆိုတာကကျမတို့အဆောက်အဦးတစ်ခုမှဆိုရင်အဆောက်အဦးတစ်ခုလုံးရဲ့ weight ကိုထိန်းထားတဲ့နေရာဖြစ်တယ်။နော်အားလုံးလည်းသိပါတယ်။အိမ်ဆောက်တာပဲဖြစ်ဖြစ်တကယ်ကြီးမားတဲ့ယုံလိုမျိုးအဆောက်အုံကြီးတွေ shopping mall လိုအဆောက်အုံကြီးတွေဖျားချောင်းလိုအဆောက်အုံကြီးတွေစောက်တဲ့အခါမှာတိုင်တွေကိုကျမတို့မြင်ရတယ်။အဲ့ဒီတိုင်တွေကဘာလုပ်ဖို့ရန်အတွက်အဲ့ဒီဓာတ်ထဲမှာထည့်ထားတာလေ။ဒီခါလေးကျတိုင်တွေရှိနေမျက်စိနောက်တယ်လို့ပဲဒီခါလေးခံစားရတယ်ဟုတ်လား။ဒါပေမဲ့တိုင်တွေကဘာကြောင့်ရှိနေသလဲဆိုတော့အဆောက်ဦးရဲ့ weight ကိုသူကထမ်းထားဖို့ရန်အတွက်ရှိနေတာဖြစ်တယ်။ဒါ natural ကျမတို့နားလေရတယ်။ဒါသဘာဝအပြင်เนาะဒီဆောက်လို့ရပညာတွေအပြင်ကျမတို့နားလေရတယ်။တိုက်တစ်ခုရဲ့ weight ကိုသူကထမ်းထားရတယ်။ဒါပေမဲ့တိုင်တိုင်းကတော့ထိုင်းထားရတာမဟုတ်ပေမဲ့လေเนาะကျမတို့တော်တော်များများသောတိုင်တွေကတော့အဆောက်ဦးရဲ့ weight ကိုပို့ပြီးတော့ထမ်းထားရတယ်ဆိုရရကိုကျမတို့မြင်ရတယ်။ပြီးတော့နောက်တစ်ခုကတော့တိုင်ကိုထည့်ခြင်းဟာเนาะအဆောက်ဦးကိုပို့ပြီးတော့လှပစေတယ်ဆိုတာမြင်ရတယ်။ကျမတို့မြန်မာနိုင်ငံမှာဆိုရင်ပို့ပြီးတော့တော့မှเนาะမြင်ရသေးတယ်။ဟာတိုင်တွေမှာအလှဆင်တဲ့အရာတွေတိုင်တွေကတကယ့်ကိုအဆောက်ဦးအတွက်ပြရုပ်တစ်ခုလိုမျိုးလှပအောင်မွန်းမှန်တဲ့အရာတွေကိုကျမတို့မြင်ရတယ်။နောက်ပြီးတော့တိုင်ဆိုတဲ့နေရာကလူတွေကိုဂုံပြုတ်ခြင်းနေနော်တစုံတစ်ခုဟလာလှူဒန်းတဲ့သူပဲဖြစ်ဖြစ်အဲတစုံတယောက်ရဲ့နာမည်တွေရေးထိုးတဲ့နေရာမျိုးလည်းပဲဖြစ်တယ်ဒါကတော့ရှေးခေတ်တုန်းကလူတွေလှုပ်ဆောင်လေးရှိတဲ့အရာမျိုးဟလာအဆောက်ဦးရဲ့တိုင်နေမှာဒီအဆောက်ဦးကိုတီဆောက်ခဲ့တဲ့လူတွေဒါမို့ရင်အဖွဲအစည်းကိုတီထောင်ခဲ့တဲ့လူတွေရဲ့နာမည်တွေသူတို့ဂမီးရေးထိုးကြတယ်နော်အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုတိုင်ဆိုတာဂုံပြုတ်ပေးတဲ့နေရာအလှပြင်ဆင်တဲ့နေရာနောက်ပြီးတော့အဆောက်ဦးရဲ့ဝန်ကိုထမ်းထားတဲ့နေရာဖြစ်တယ်။အဲ့တော့ကျမတို့ယေရှုကသူ့အပေါ်မှာတစ္ဆာရှိတဲ့သူသူ့ရဲ့စကားကိုနားထောင်ပြီးမြေကြီးမှာသူ့ကိုချစ်တဲ့စိတ်နဲ့အသက်ရှင်ခဲ့တဲ့သူတွေအဖိုးခပေးပြီးတော့အမှုဆောင်ခဲ့တဲ့သူတွေသူ့အပေါ်မှာတစ္ဆာရှိခဲ့တဲ့လူတွေကိုသူ့ရဲ့ဗိမာန်တော်မှာတိုင်ဖြစ်စေမယ်ဆိုတာဘာကိုပြောတာလဲ။ကျမတို့ကိုသူ့ရဲ့ဗိမာန်တော်ဖုရားသခင်ရဲ့မျက်မှောက်တော်ဗိမ္မာန်တော်ဆိုဖုရားရဲ့မျက်မှောက်တော်ကိုပုံဆောင်နေဖုရားမျက်မှောက်တော်ရှိသောနေရာဖြစ်တယ်အာမင်သူ့ရဲ့မျက်မှောက်တော်ထဲမှာကျမတို့ဒီအခွင့်အာဏာရှိသောသူတွေဖြစ်စေမယ်လို့ပြောတာ ਨੇ အတူတူပဲအတိုင်ဆိုတာကစောက်ဦးတစ်ခုလုံးရဲ့ဝန်ကိုထမ်းထားတဲ့နေရာဖြစ်တယ်ဒီလိုပဲကျမတို့အသက်တာဟာလေဖုရားရဲ့မျက်မှောက်တော်ထဲမှာဖုရားသခင်ရဲ့ခန့်အပ်ခြင်းလေဖုရားသခင်ပေးတဲ့တာဝန်တွေခံရသောသူတွေဖြစ်လာလိမ့်မယ်ကောင်းကင်ရောက်ရင်ရောကျွန်တော်ကျမတို့ကလှုပ်ဆရာရှိအောင်မလားဟာကျွန်တော်ကျမတို့ခန့်အပ်ခြင်းတွေရှိအောင်မလားအမှုတော်ဆောင်ရအောင်မလား yes ဟုတ်တယ်မိတ်ဆွေကျမတို့ကောင်းကင်ရောက်တဲ့အချိန်မှာအမှုတော်ဆောင်ရအောင်မှဖြစ်တယ်နှစ်တထောင်ကာလမှာလေယေရှုနဲ့အတူမြေကြီးမှာအုပ်ဆိုးတဲ့အခါမှာလေအမှုတော်ဆောင်ရအောင်မယ်ဒါနဲ့မကသေးဘူးထာဝရကာလမှာလေပဲဖခင်ရဲ့ရှေ့မှောက်မှာအမှုတော်ဆောင်ရအောင်မယ်ဘသူတွေကလေဗိမာန်တော်မှာတိုင်ကဲ့သို့ဖြစ်တော်သူတွေကအမေအကျမကတော့ကောင်းငင်သွားတဲ့နေ့မှာဘာမှအလုပ်မလုပ်ဖဲနဲ့ holiday ယူရဲလို့မလုပ်ချင်။ကောင်းငင်ရောက်ရင်တော့မှကျမကယေရှုနဲ့အတူတူအမှုဆောင်တဲ့သူဖြစ်ချင်တယ်။ယေရှုအလိုတော်ကိုဆောင်တဲ့သူ။ယေရှုလှုပ်စေခြင်းတဲ့အရာတွေကိုယေရှုနဲ့အတူတူလှုပ်ဆောင်ခွင့်ရတဲ့သူကျမဖြစ်ချင်တယ်။အဲ့ဒါကြောင့်ဖခင်ကဂတိပေးတယ်။အကျဉ်းသူဟာအောင်မြင်တယ်။သူဟာဖခင်သခင်ရဲ့ဗိမာန်တော်မှာတိုင်ဖြစ်လိမ့်မယ်အာမင်အဲ့တော့အခွင့်အာဏာရှိသောသူသင်ဟာဖြစ်လိမ့်မယ်ခွန်အားရှိတဲ့သူဖြစ်လိမ့်မယ်တိုင်ဆိုတာကခွန်အားရှိတယ်ကျန်တဲ့အဆောက်အဦးတစ်ခုလုံးရဲ့ weight ကိုသူကထိန်းထားနိုင်တယ်တဘောကသူ့မှာအင်အားရှိတယ်ဘယ်နည်းကကောင်းငင်ရောက်ရင်ကျွန်တော်ကျွန်မအင်အားရှိတဲ့သူဖြစ်ချင်တယ်ဆိုပြီးလူရှိတယ်အာမင်အဲ့လိုပြောလို့ကောင်းငင်မှာကျန်တဲ့လူတွေအားလုံးကအားနေပြီးတော့ဖျားနာနေကြမယ်လို့ကျွန်မဆိုလို့တာမဟုတ်ဘူးဘာကောင်းငင်မှာဖျားနာခြင်းလည်းမရှိဘူးအားနေခြင်းလည်းမရှိဘူးဒါပေမဲ့ခွန်အားရှိတယ်ဆိုတာကရှန်စုံလိုမျိုးကိုပြောချင်တာတဘာဝလွန်ဟုတ်လားဟိုတဘာဝလွန်ဆိုတဲ့အထဲမှာတော့မှအားရှိတဲ့သူထက်ကိုပိုအားရှိတဲ့သူဟာလေလုယာအာမင်ကောင်းငင်မှာအကေလို့များကျမတို့ဟာအကျဉ်သူဟာအောင်မြင်နေဆိုရင်ခွန်အားရှိတဲ့သူဖျားရဲ့မျက်မှောက်တော်ထဲမှာဖျားနဲ့အတူတူအမှုဆောင်ခွင့်ရတဲ့သူဖြစ်လိမ့်မယ်နောက်ပြီးတော့လှပတဲ့သူဖြစ်လိမ့်မယ်เนาะကျမတို့တိုင်နေဟာလှပစွာနဲ့အဆောက်အဦးတစ်ခုရဲ့ပြရုပ်အနေနဲ့အသုံးပြုတာဖြစ်တယ်
Dilo be, kong ye male, tengo pear kinga, tu ye payment oye tai, nyemau to hema, la pa dodu. La pa jin suraga, jamaru di kilum you, I shadow this on a canny so, la la pa, injury, we aram you puram, hold of any. Tu ye bone la pa jin pura. Tu ye chim yet a bone oha, to dure a poma, loan mo pigeon canyale me. Lurayaro pia bong shimabe, dabe me, a chodo duria. Po bido bong ton lame, gangima. Ame, a chodo duriha, jay gedo ton lame, chodo duriha, la gedo, chodo duria, ne gedo ton lame. Ame jay temarama, jay riha, a young tweedy, in ari, a mumu she the lube, gangima lebe, boneha, the only deal to jamam, ho. Nijima ramajmaru tiny she de hola, lame saw utacune to cook guadore, kamadre, tiny, a musari guadua the lube. Tinya, the chodo tiny, one lode, a chodo tinyga, jiwane lode, a chodo tinyga, still ne lode, a yari, cook kima solution, or di, tam frain in it, saute kitty, yaula bi pite, a ro, tiny, a mumu guachare. Dilobe, gange malebe. A bone or had the only deal to mamma, hobu, tiny, and you milk quad a lobe, or Jamaru Paya, she mamma, she may payment on him as she may mace in a jama, hallelujah. Miss a shea wooey and Jama to win your linne, Miss a Piatkin, payment or ega time chibaze, ame, and Piatkin, aco yare do Paya, ane di ware do, or a meji magaro time solo she, you know. Oh, ne lo tare, and all Jamaru di dine long you, Jamaru mine. I may gongi maro, Paya payment or ea dine suraga, loop your lame. Your bow. Gongima, Paya payment or rea dying suraga. Oh, ne looked hard at time, hobu, loo pileme. Ame? Then a jamalumu, Paya can no go better or him at this size, she's one at the shin a duty a drap, Paya beat hard a cadido, pite. Hallelujah! Or a new milk watch had a bone on in it, Paya can a to duty go. Loan chong be my pite is well, nale zigene. Miserum with you, Jamaro alone say lo share. Paya can jamal to a payment or rea time chisim. Eight dying a blue. Time she made it, Kunarwale, Jamaru Pacere, no, Piari, don't send him away, pure hare, told do the na eat Pia the king big man on night, time she me, now to pan to the pin do mayuia, die the board of Bawaga. The neon it knew, Mui, to Abu Pite, hola, I saw Udukuma Tianga Shuijan is a Shuido Aluyala. I saw we a pine shinga, I saw donga, I dying as taste out kera, a kungamani rose or dying a peppy Yudam as a Yulo Yala. Mayabu, Babu is a dying anti, it's out to cool long wo, no, wake or tan hare, knee up chin it a dread, through a yellow ven, or along with taint hare, knee up chin it a dredger. I did through a sweet wallow maya. They love a payaye, nemo told him, bayman or him, payaye, nemo told him, geno do a time chimesway, payaga jamaro, bedoma, majui doazi. Nemo dorian it him, matoya. Biobao, payam nemo doriane, matoya. I mean, a gentle are all mine. A gentle are paya the king and now what salty down like it. Nin's a genie, no shed chinny, change how chinny, and I shed. I mean, a salty down like it, so in. Eddie duha, paya him yamout or him, matoya vene, Tara gala ma vene, payam yamout or him, matoya vene, payane at to toala queen are to chilling me. Payam yamout or him a gong him, along she jama vim hobula, lute and mime, so in. How about it? Payam yamau dore maro, Ludan shijamabe. Paya the king, omnipresence God pide, niyaraima shide paya. Do you win ya apian gongima, niyaraima shile me piaga? A comiejima lady diamond, tension of winning or apian geno doi, aloe anama, niyaraima paya can ha shinide. Then make gongima, ye shu ha, physical presence nele shile me. Ame, bajamuru lezo, ye shu ha, lud the dango sound you don't namakabu, ye shu ha. Gongima, tolding ero, a pit, geno jamaruha, go away jammies, rejang, piari jamal, jamaru, mindriare, at the jiduria, three pelinshima, three thrupurigo chabi, go away jarries, rejang yaru, jamaru jijin apin, yeshua physical cana, shimes, while jamaru dreamyare. Now, piro, paya the king, le, paya the king, ye, pelinos, wa shire, paya the king, ye, pelino shima, go quere, kirubaini, she days, while jamaru. Nindri are jansarima. That's when ye Camiro ye Pelinos Valeshime, Camiro ye a she mama, ne queen yare doza, tita a pay she is or Jamaru Chijan absent physically payadkin and nika chinswa, a two queen ye to coop it is or Jamaru Nale yara pite. Ro, the niapin Biamizu, they have yeshu a she mama, payadkin a she mama, a sin a ne, kerube ne lobe, ne queen yare do ripsalame.
Kerubin ni acha kong ini teman ini macam tu, terus dia terus ia alu ka baris so payah aku kowe boyan dua bepshe de. Payah ye nyamau dore mana nebo yan dua pe. Kabila ru baru ano terins kah luri upi yar alu di bar luar. Mai mekila solution le tuah seta yar, no di nasone sepiane yar itu tuah luar. Tapi kerubin ni ye kong ini teman ni ye alu ka bale. Payah ye shima macam tu kowe je. Alloh boleh loya rapi deh. Wow, Hallelujah. Amin. Di lobe, payah ye bayman orang time sih me duriale. Eri bayman orang bedoma majui doa ya. Amin. Eri payah ni mau dore mana nikun ya me. Yesus ni anizo mana nikun ya me. Yesus tuar ni arai maturu tuhsi ni me. Wow, Hallelujah. Amin. Dah jom lo cuma biore. Kau ni sulat deh ha. Cuma ro ye bawa atau tegu ayeji. Eh, tu cuma ru atas dalam hiji mah atas seni kama pensen biro ni time pu yang ru lu ade. Hallelujah, amen. Nampi ru cuma nahl esijone di time ni pada biro keladi awarasa kanyin ni malave petru ne Yohan ni pada biro pure hari so cuma ru tu yare. No keladi awarasa kanyin ni angge koma. Amin. Jaga pito Yako Kefa. Yok handu di le, ngaya do Jesus logo tiga do ka. Miru di, ye pihal lijeng u kando, turu sido tuami ejaune. Ngaru di, tebah ambil taru sido tuami ejau. Laya, lekhan jengu, panabane ngah api jai. Ta polu apa yang biar hari ya apa sih? Polu apa biar lesro? Ami degai apa sih to? Ami degai so, time u biar jen apa sih? Ami degai, time so ami degai. Ro, ya kau ye, kefas raro Pedro biar apa sih? Biro Yohan ye, Yako Pedro Yohan tung yau di, ammi degai apa sih deh? Tapi tu upiat kendi, pun biasa belu polu a yidhara. Yako ye, Yohan ye, Pedro ye ha, upiat ke, eno ye tiny apa jari? Baca mulu terus alu tung nong dale suro, di lu tung yau ka, jauh ame solution, terus tung yau ha, kena u ateno ye degai tiny apa ker, terus ha. Kena u atenau ye pakin jiri, kena u atenau go di town kereu dure, kena u atenau go biawa me solution kat kere petenari jahre matruha, jen kamilo mete ya kere dure, pade. Er teru go piaga belut tau nong dale sura, tapi seno winya no ye pun biasa apa polu ye dah zire, ammi degai pade. Teru reha ngaye Tiny pade, ngah aku yare dure, ko a si lo dure, lapa do dure, dure si mar lapa je mar lapa, nama payaya si mau ma lapa do dure pade, ngah gompiu do dure, Hallelujah, eri du tong ya ha payad kene tiny pade, payad kena tong nong kene, beri cuma ru dah demate ye. Pun biasa time aku cuma rujukan sahaja mah belum yuk tung nong dale so aku cuma dah scripture per scripture compare lo biar apa je deh nak tet ni ama cuma ham jema soin le cuma ya soin tet ya sah kanji kene mah cuma rumyan engai sang ama tu tu di amian tersen shita lombat tersen natam shido jiwa lah natang aku tung le dah Solomon menga Yesu no di piat kento bimano di saudi akama bimano deh mah jiwa lah natang aku Tone, dah tu ye aliasi, belau si dale suri yau, di mana pobiat hari, biar angin nasat dema, cuma rujiji mesuin, bahasa biar le suin, dema ya suin, tadi azam kanyi kune angin nasat dema. Thota ino gu, bimano kenab jene ma sait hari, leya tango ya keng, lawe tango boza amni pih meli, er er tango tango, bimano kenab jene ma tua sait hari ro. Tukuh ya keno kore, tukuh boza lo kore. Er bimano ye tango suah bahu pobiat le. Belu atau biu dale, ya kenglo atau biu le, bosa lo atau biu le, ya keng sura ade be abale so cuma ru hebe mac cuma ru lela cie kama tiji jenlo ade be ya lah sade stability, kain kene, dzom tu kujam lo mabiu le doa bu, time sura di amyeran ma kain kene jengu bongsam le, time wa jang le ni le so jenek sa udah kulang bama ti sa siam siro upi le, mesu tenye ada dah time lo mabiu pi pulu ade. Tiji ni boleh orang lu le, ame, orang tu kugaroh, boza, boza sura adibaya balai sura, kuat lo adibaya, strength lo adibaya, apa sih de? Aro, bimano ye time ha, nama si de, tiji jene, kuat ne, ame, aro, piaga, tenema, awmian do dure go, bimano ma time si same sura, bahu biale, aro lu le ha, tiji do dulo. Tak mungkin kaya ni, kau kena. Ini dulu ha, kau asyik do dulu, kau kena tak mungkin kaya ni.
Ini luo tui lo jin lu deh ha bahu mian lay mle so tu ye strength kau mian lay me, tu ye stability piche, tiji jengo mian lay me. Wow, hallelujah. Payah dikinga. Ini tu rego di sulah kau pian bi me. Macam mian jima cuma ro atasane kama. Hobar, payah ro atasane kama. Kadia ma kakek itu jomya kau jomya nai ne. Ayah alung aro bankin lau xiao ni ame lu ro cuma ro ama ma kama. Kakeri jomliar eh cini cuma ru buah malai sih de, no challenges de sih de, yang tu sih mana sih ni lah, sih de itu aja, cuma ru kakeri yang tu ye tak kai cini jomliar eh, tuai samjini jomliar eh, loka ye PR eh, pemain je PR eh, jomliar eh, tapi macam ini tema cuma ru hati jiri de luri pih polu de, aku ke mal luri de romnya niaga, no, terus ah PR se aji de so biro loja bar, tapi macam le kenapa? Kau yomi lo be, kena taro, ah, piadikin, no, ah, piad yang cerita, ah, piad sangat de, tapi me, terlalu ni dek kama, tung lalu ni dek kama, ayeh lo mahu dobu, apa hal? Mati je je, cuma di ni mah, tau lalu ni dek ni ko mau mario, apa je ne, tapi tau lalu muha, kau yomi lo mepi pasine, cuma sabi lo piad tu, tau lalu ni cima, ayeh, cuma piad sangat de, ayeh cuma ali. Sasha musuh down ni, lungen dia awak ni ni, oh, lungen dia awak ni ni, masakkan ni ni, pungsan mui ni cuma ada kisah kat eh, payah kender. Alam mui cuma, aten noye, su down ni su cuma tuar eh, sekarang ni niarai macam apa eh, payah pung noye cuma baham zolo melu sakat eh, evangeli hor eh, alam lop dahu, luji dia tu iro, bahbiu lezur. Ini kau malir eh, cinta eh, macam apa eh, piambiro, lele me, piambiro tu ye. Aji aji jenis yod wali me, really profit juga. Luji dia, alam cik saya kau ni, no, lungen dia gua terolik gua, saya cakap musuh dia, pilih. Papiol leh so cuma kau yang milo me pilih me lupa le. Cuma ada lama, atheh deh ma, makan zanai. Payah dia cuma pilih le, koro, cuma ye tau lah mu kau yang milo me pilih. Cuma aku koro tu tau lah ne, tapi cuma ye tau lah mu kena dah tau lah mu me pilih. Cuma tu. Tak long koro tu tau lang ni tu berpihak ni. Aduh cuma aku koro mina pihbi ba. Cuma zati ye tau lang mu berpihak bazi ni. Terus cuma aku pure yau cuma saya mana bau. Dah macam cuma aku sakap poyan berpihak la. Cuma ye tau lang mu cuma ye sangat mu kena dah tau lang mu berpihak ni. Tawar kalati dayang. Payahkan Yesus Kristus yang jualah di kalati dayang tau lang ni tu pihak poyan tu cuma sakap ni. Tapi cuma ye sakap mu payahkan nanyaun ni cuma le sompih cecah ni. Terus cuma di kucing di. Oh kedengar ni agaknya ni kucing di cuma payahkan tu lau ni. Payahkan tu cuma sepiro lau sah ni. Kekiri cuma ada pihak nari cuma ada. Dekat dia malay piak ini cuma alut hari kalari sih, ningui dia kau ni kalari, dah bet cenglong biar lom ni hari kalari, cium yari, tapi kalah dah ima cuma sepiro tiji ni de, acha lene u cuma matuat wabu, piak ni mau doria ni cuma matuat wabu, sepiro piak u cuma pan hari, piak kali cuma tu ye Yesus lor ne cium tapi dah piade, Hallelujah, er mesui baka ni sombi je cahre soi, piak kem baka le maza bejeng sile me, piak mau cuma ne tu, ngah piak ye nengen odua tiji de tu piak me, Amin, er kau yo milo we melo ne, ha ngah piak er nemi lakna lo me nemi lakna lo me, tayen ni abe melo ne, tatalong lo sombi je cahre, Amin, ten sombi je cahre piak kem maza be me. Amin. Sudang ni soalnya, ah, di ni dong, ah, sahaja sudang me. Nama lang sen ni lang dengan sahaja sudang lo. Alam yang melu bade. Amin. Yang mana ah, sahaja ni legend lo me. Lari mana ah, sahaja ni legend lo me. Dan ni mana benar jadi sahaja sudang me. Ngan ni dah mana sudang me. Ni dah mana jenazah pemain soalnya. Tiga mu atada. Cuma rumah shibu lure. Bagaimana ye time, pihme duri ha. Belum yuda atada. Si dale tiga re atada si. Amin. Nampak tak kuaroh? Boza sura ni pun mereka. Nampak tanya nama ya boza. Kon a. Orang kon a sura kuaroh. Cuma ruah. Ho de. Loka jima roli. Tiada nasi. P a sura si. Tapi payah cuma ruah. Kon a mereka luri pun panjang haram. Ho. Cuma ruah. Tiada nari ku jinsai nai ne degua. Cuma ruah. Atere masih bidah berpihak. Hallelujah. Amin. Hello, luda boleh, loka dia pesi boyan, amu amu do yari cium yara. Okay, cuma ruaro kuma coronavirus go sabi insan yara. Tapi luda main tercakup, cuma ru pian mici cime, tamain yo pian cime. So yang luda dia so yare kebiri, so yare semati,
เนาะดิ dictatorship ဆိုတဲ့အာဏာရှင်စနစ်တွေကိုလိုနီစနစ်တွေညာစွာကိုလူသားမျိုးနွယ်ကြီးကကြုံခဲ့ရတယ်ဘလိုနီးနဲ့မှเนาะဒီအရာကြီးကမပြောက်သွားနိုင်တော့ဘူးအရန်ဆိုးပါတယ်အရန်ဆိုးပါတယ်ဆိုတဲ့အခြေအနေတွေကိုလူသားတွေဟာကြုံခဲ့ရပြီမဲ့လေနောက်ဆုံးမှဘသူတွေပဲအောင်မြင်လာလဲသိလားအဲ့လူသားတွေကပဲပြန်ပြီးတော့အဲ့ဒီယောဂါတွေကိုအောင်မြင်လာတယ်ဥပမာအရင်တုန်းက TB ယောဂါ Tuberculosis ဆိုရင်ကုသလို့မရတဲ့ယောဂါလို့ခွာကြီးကသတ်မှတ်တယ်ဟောအဲ့ဒီတော့ဟာဒီယောဂါဖြစ်တဲ့လူတွေကသေဖို့ပဲရှိတယ်ဒါပေမဲ့လေဘယ်သူတွေအောင်မြင်လာလူသားပဲအဲ့ဓာတွေကိုအောင်မြင်လာတာမဟုတ်ဘူးလားလူသားရဲ့အထဲသေးမှာပြဿနာကိုအောင်မြင်နိုင်တဲ့အစွမ်းတကူကိုဖရာသခင်ကဖန်ဆင်းကလေးကထည့်ထားပေးပြီးသားဖြစ်တယ်ပြောပါဦးငါအထဲမှာခွန်အားရှိတယ်ပြဿနာတွေကိုအောင်မြင်နိုင်တဲ့ခွန်အားရှိတယ်ဟာလေလုယာဟာလေလုယာအသင်ကြားရှုံးမဲ့သူမဟုတ်ဘူးသင်အောင်မြင်ဖို့ရန်အတွက်ပဲဖရာသခင်ဖန်ဆင်းထားတယ်အကြောင်းကျွန်မအရင်သဘောကျရဆရာဇွန်လင်းအောင်ရဲ့စာအုပ်နော်မအောင်မြင်စရာအကြောင်းတဲ့နိုင်မရှိเนาะတင်းဟာမအောင်မြင်ဖို့ရန်တော့အကြောင်းရင်းကိုမရှိတဲ့အောင်ကိုအောင်မြင်မဲ့သူဖြစ်တယ်အောင်မြင်ဖို့ရန်တော့မွေးဖွားလာတယ်ဟာလေလုယာအဲ့တော့ကျမတို့ဟာခွန်အားရှိတော်သူတွေဒါပေမဲ့ကျမတို့ခွန်အားကိုအသုံးပြုသလားမြေကြီးမှာကျမတို့အသက်ရှင်နေခါမှာခွန်အားကိုအသုံးမပြုဘဲနဲ့ပုတ်ပုတ်ပြက်ပြက်ပဲဘဝကိုဖျက်ဆီးခဲ့သလားအများအားမှာwhining လို့ပြီးတော့အိုးငါကျမအဆိုးရည်နဲ့ကြုံရတယ်ဒုက္ခပါပဲပြဿနာပါပဲငါအားနေတယ်ငါမလုံနိုင်ဘူးငါဘာမှမတတ်နိုင်ဘူးစားတဲ့အတွေးခွန်နဲ့ပဲကျမတို့အသက်ရှင်ပြီဖရားအတွက်ဘာမှမလုပ်ခဲ့ဘူးဆိုရင်ကျမတို့ဗိမာန်တွေတိုင်မဖြစ်နိုင်ခွန်အားကိုအသုံးပြုတဲ့သူတွေဖရားအားကိုလို့ရတဲ့သူဖရားသခင်အတွက်အမိတဟဲဖြစ်တဲ့လူဖရားသခင်မိခိုးလို့ dependent လုပ်လို့ရတဲ့သူတွေကဘိမှန်တို့ရဲ့တိုင်ဖြစ်လိမ့်မယ်အဆုံးဖြတ်ပါဒီနေ့ဆက်ပြီးဆုံးဖြတ်ပါငါငါ့ရဲ့ခွန်အားတွေငါအသုံးပြုမယ်အာမင်အဲ့တော့ဖခင်ရဲ့ခွန်အားနဲ့သွားပါဟုတ်ပါတယ်တင်းနေကျမတော့မပြည့်ပြည့်စုံပါဘူးဒါပေမဲ့ဖခင်ရဲ့ခွန်အားကိုအမိပြုမယ်ဆိုရင်ဘယ်တော့ပဲခက်ခဲပါစေကျမတို့ကဆက်လက်ပြီးတော့မတ်တက်ရနိုင်တဲ့သူတွေဖြစ်လိမ့်မယ်အာမင်ဟာလေလုယာအဲ့တော့ကျွန်တော်ကျမတို့ဖခင်ခင်ဂတိပေးတယ်နံပါတ်1အနေနဲ့ဘိမှန်တို့ရဲ့တိုင်ဖြစ်လိမ့်မယ်နမနဲ့အနေနဲ့ဖရာသခင်မြို့တော်ဤနာမကိုသူ့ရဲ့အပေါ်မှာအခရာတင်မယ်နော်ဖရာရဲ့နာမယေရှုရဲ့နာမယေရုရှလင်မြို့ရဲ့နာမအခရာတင်မယ်လို့ပြောထားတယ်အဲ့တော့ جماعه ဒီနေ့မှာတော့ဖရာသခင်မြို့တော်ရဲ့နာမအကြောင်းကို جماعه ပြောပြခြင်းလဲအဲ့တော့အဲ့ဒီလူရဲ့နှစ်ဖူးမှာယေရုရှလင်ဆိုပြီးတော့ရေးထားမှာလားအော်ခုခေတ်မှာဆိုတက်တူးထိုးတယ်လို့ပေါ့နော်တက်တူးတွေရှိတယ်မနာလူတွေကနော် Jesus ဆိုပြီးထိုးတဲ့လူရှိတယ်အချို့ကလည်းသူတို့ချစ်သူနာမည်ကိုထိုးတဲ့လူရှိတယ်နော်အချို့ကလည်းအခုနွေဦးတော်လန်ရေးဆိုပြီးထိုးတဲ့လူရှိတယ်အမျိုးမျိုးလူတွေကထိုးကြတယ်ဘာကြောင့်မလို့သူတို့ထိုးလဲဆိုရင်ဒီအရာကသူတို့နဲ့ဆိုင်နေသူတို့အတွက်အရေးကြီးတဲ့အရာတစ်စုံတစ်ခုလို့လူတွေကသိစေချင်လို့ဖြစ်တယ်ဒါပေမဲ့ဖျားသခင်ပြောတယ်ယေရုရှလင်မြို့ရဲ့နာမကိုသူ့အပေါ်မှာအခရာတင်မယ်ဆိုတာတက်တူးထိုးတဲ့လောက်ပဲမဟုတ်ဟေးနားလေစေချင်တယ်တက်တူးထိုးတာကိုပြောတာမဟုတ်အချို့တွေကအဲ့လိုပဲထင်တဲ့အတွက်ကောင်းငင်ရောက်မှတက်တူးရမှာလားတော်ပါပြီကွာမြေကြီးမှာတည်းငါတို့တက်တူးထိုးထားတာဟုတ်လားကောင်းငင်ရောက်ပါသွားမှာအဲ့လားအဲ့လောက်လေးကတော့ငါတို့စိတ်မဝင်စားဘူးမြေကြီးမှာငါတို့နော်နေချင်းတို့ငါတို့နေခဲ့မယ်ကောင်းငင်ရောက်ရင်တက်တူးတွေပါရင်ငါတို့စိတ်မဝင်စားဘူးလို့ထင်တယ်မဟုတ်ဘူးတကယ်တော့ဖေးယေရုရှလင်မြို့တဲ့ရဲ့နာမကိုသူ့အပေါ်မှာအခရာတင်မယ်ဆိုတာကတက်တူးထိုးပေးမယ်လို့ပြောတာမဟုတ်ဘူးဘာကိုပြောချင်တာလဲဆိုတော့ယေရုရှလင်ရဲ့နာမနဲ့ဒီလူနဲ့ဟာတွဲပြီးတော့တိခွင်ရမယ်လို့ပြောချင်တာဖြစ်တယ်ဥပမာဆိုပါစို့เนาะကျမတို့ဒီ UK เนาะဒီ United Kingdom မှာဆိုရင်သူတို့ရဲ့ဘယင်မတွေမြို့သားတွေเนาะရှိကြတယ်အဲ့တော့သူတို့တွေကိုနာမည်ခေါ်ရင်သူတို့ရဲ့နာမည်နဲ့အတူတူသူတို့နိုင်ငံရဲ့နာမည်နဲ့တွဲပြီးတော့ခေါ်ရတယ် The Queen of EnglandElizabeth ဟလာအဲ့လိုမျိုးသူတို့နာမည်နဲ့သူတို့နိုင်ငံနဲ့သူတို့ရဲ့ယာထုသူတို့ရဲ့ခန့်အပ်ခြင်းခံရတဲ့အခွင့်အာဏာနဲ့တွဲပြီးတော့ခေါ်ရတယ် Elizabeth လို့ပဲမခေါ်ရ The Queen Elizabeth လို့ပဲမခေါ်ရ The Queen of EnglandElizabeth number blah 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 ဘောနော်အဲ့လိုမျိုးခေါ်ရတာဖြစ်တယ်အဲ့တော့တနည်းအားဖြင့်ပြောရမယ်ဆိုရင်ယေရုရှလင်မြို့ရဲ့နာမနဲ့အဲ့ဒီလူအခရာတင်မယ်ဆိုတဲ့သဘောကဘာလဲသိလားယေရုရှလင်မြို့မှာအဲ့ဒီသူဟာအခွင့်အာဏာဖရာအနှင်းထားတော်သူဖြစ်လိမ့်မယ်လို့ပြောချင်တာဖြစ်တယ်။နှစ်ဖူးမှာတက်တူးထိုးပေးမယ်လို့ပြောချင်တာမဟုတ်ဘူး။
Let's have to cook, no, Jerusalem, so a cool tomorrow, Jerusalem, you tomorrow, to Arimala, to our resolution, Emma, souvenir lady, no, let's have to see lady, well, I jade, no, and the Elumu, Jerusalem's race, I'll leave Toby, my Bioram, Hobu, allow them Hobu, my Bio body, Payakin, Nanga, no, ye, Gongin, Nanga, ye, Sulet diga, Lumia, cinema, Napi, Maja, Saint Alone, Majan, see, love, date, a teachy, mare, a yari, pit. Ame, don't dread the loop beat at the daily, but I'm a piapian sabima, a lunchy mariapian sabima. Hallelujah! Hallelujah! That's already coming soon at you tomorrow. Sang up all the lojin and alone as she boy and red low at it. Piaga, Jerusalem Yuma, oh, so yare queen will be me, Lu, Biochina. Jerusalem Yue, told you a musari pilame, a choluriga, Yeshune at to do, oh, so yare duri, tema, bowing lame. Ame, Jerusalem Yuha. The gay go, Jerusalem, near Rang would think Queen Yare to Pilalim. But do reca Jerusalem unit to every deal, Musari, the Jerusalem, you ye, oh, chode, three ye, President, a cooking mass will not be any can keep my hold of Jerusalem, the Israel Nang and ye, President, no, through Namene, through oh, chode, during it, near and two epido, Lara Pite. Delove, gong in my baby. Piakina, Jamaru, do ye nang in it, Jamari and Namene, do be me. A queen Anna, she do repelling me. They had near rang, any new year near rangle, wing quit, truck quaint yare do repelling me. Balus of deha, oh, sorry do pity at Rajam. Ye sure don't need to do, then oh, so zichene. Jamaru along gong him up, Piakina, this are she did to read a billing obey me. Oh, so yare quin yale me. Jerusalem, you male. This are she do duty. Oh, me no duty. Oh, so yare to repel me. Hallelujah. Amen. A piakin mure, nama, throw boma, a kaya de mesra. That do to be mam, hoba. Oh, so yare a quin be my pity. Amen. Now be rojma, no piare, nit sakunga. Now tapiakin be me. Soon la ligo. Swin regine, piare, nit sakung. Now, so names were not tomorrow, Sulade, Chori, which Maro, Lila, Doma Pite. When you know the tenor are Bedo, main or Mudigo, Nashi do to Midiga Chabazi. Attend to the Aumie, what tado mana gulaga? Jump you lape gulaga. Toja bona ekeaden or Nama de gulaga. Todu anga baby. Toja wo yado do marba, a bedu di tona mau, Medina ya. Erdima bamia lesro, what tado mana? Attend to the Aumene soye. Chindu di aumye. Okay, disure along aumene dure gue. Petare kadiro repete dago mameze gemu. Ame. Chindu ha aumene soye. Payame dele. What tare mana go yale me. Mana mo jang rojmaruha. Jansare malila jime soye. Tamahama itrila luriha. Tore man lese lere chima sa kea. Ro mana moha kaungi sa sa pite. The Gabura. Gong young, I wrote Sasaya Umala. Saya Uma Pitty. But you're gong young as Sasama, one yawle. Maze we don't believe, Jamara young one yawle. But also Jama Sada Marpit. A Sada Mazu in a Macong as Sasa of his Sada the Marpit, okay? Jama in a lane you knew, and Miss Sadu like come on, Miss Ray, I'm your Jai de Lumu. Jama in a mini new diary, the image I won, not Dame Jama in a new year is Raya. We all sat out with a gong yam, and I'll Jai de. Jesura, gong yawing. Jamma in a lane, you knew me, as I don't like Kongne Yarich Maru Sayam Pitta. Hallelujah, hallelujah, Ame. Hello, Pajam Jama, Manamu a Kongin, my shire, Lujma Piona in the lazo ye, Salan, Conesashima. Salan's ya yi da yali, no, Conesashi, and a Nasan Nikan in the Sangama, Passage in A Jamuga, a Tamu de Nogu, ma talia, Kongin Nogu, Primi, throw Sazia, put mana, moyas in the pit. Gongin sends a bag of bedo moody pee, told to a bound of the Jimmy a dog to a sag with don't sound me. What yours or Saja me a jam, Bureau Mudole, told to the Piatkin, Mayongi, Gaden or Mujin Jesu, Magozabe Nijai. Redima Bamia the resolution. Gongin sends a bag of Manambo, don't hurry. Gongin Gani, Lade, sends a bag, or Gongin Yawi. Sense of body, she o mala, no, along such a yam, mahoba. Bama masabe and a lulu one in my lima hoba. Okay, Piatkin, tomorrow go cannab yam bime, no, glorified body, pide, bone and pide, go cannab pide, erico cannadi, meji, go canna lube, dabime, di lumu,
โตตัดเตะกูขนาดมโหบุอัตจีจินตัวพี่รอเนาะเพี้ยซีตัวไหนเนี่ยกูขนาดมิวรอมโหดบ่งเนี่ยพี่ส่งเนี่ยกูขนาดพี่เด้แต่เมื่อไอ้กูขนาดฮาเลยใบซาตัดเตะใบซาตัดพี่รอสันสบายสวยเลยชีเลยฮาเลลูยาอาเมนเนาะมานะโมฮาก้องเกี้ยสันสบายพี่เด้แล้วถ้ากูที่มาตรงนั้นเลยจีมเนี่ยโตดูเลยอาซาตาวเด้เนาะมานะโมฮาจีมเนี่ยโตดูสักก้องเกี้ยมาพี่อาจะเขียน Translation is the foot of the angels. Look, Hallelujah, and I yoga ninja tomorrow, Luria, and a male canary, Pierre Bono, and a Biwari, Pia, Nijima, Lochin, Yung Jijin Shire Durine, Pia the King would not can it during a Piake, Lochin up here. Hallelujah. Okay, Ero, Manamo Jarjuma Bianduajin. Manamoha, Kong is Sasa Pide, Manamoha, Kong is the man, yet Sata Pide. Ero, Dim. A Sata Suraga, Lute Yawe, Kokana, Yeji Kanama, Bawimar. เนาะจมารอสัมสายลัวบาเพลาเลยซออาเนล่ะเอเนจีไม่ใช่โกลุจเนี่ยยาโกไม่ลงไหนเนาะเออดีมาบาเมียเดเลยซอว่าท่าโดมานาลูกเบอร์เอ็คมาตามเป็นมานาเป็นหมดลูดายงาโรกังเดมาสันสบาสายมาบ่เอาละมานาโมลูดายซาทำไมว่าท่าเรมานาการอทำไมเฮามาดี ปริญญาติดตาเรามาพยายามที่จะวัดตาเรามานามุมานามุมอยู่ปมสาวน้ำเชิดเอริมานาฮะบางกูปมสาวเลยปริญญาติดตาเรามานามุมดียิสุคริสต์ปมสาวนะปริญญาติดตาเรามานามุมฮะมาปุ๊บตัวตัวบุเอริเทมันเนปปองยานในชีชีนี่เลยสลับปีรอเลสันนี่เซบเยชัวยิสุว่ามีจิตวิญญาณอะไรเชื่อมาเปลี่ยนงามแม่ในมานามุมเชิด โตมาโมชิอาเตโนกูมานาโมเนจุยบิเมมิโนะงาสกูจารอมาสิวลาบุยันจารออารมณ์มิชิจาวมานาโมกูอิตริลาลูเรียพยาจุยดาวัดทาร์เรโตมานาโอปริญญาติตาร์เรียมานาโอฮะเยชูกูปมสาวนาพี่เดอร์กังเกมาวัดทาร์เรมานาโกเอาเมียเนดูเรียวเปย์เมสอดูเรียวเบียวเจนบ่าวเบียวเจนอะไรเอาเมียเนดูเรียดิเยชูคริสต์ดีฮุดอ Manago, Yashime, Yeshu Yaris, a cane engine yadalum yaram, you bojanam, hobu, Yeshu and Nika Queen Uyame, Yeshu Sigani, Kon a Beijing u Kayame, Yeshu Crypto Piaye, Nithing Beijing u Kayame. Hallelujah, Miss Dilla, a sad out and salvation, energy be la de lobe, Gange malibe, Aumiene Durihe, Sulaha, Yeshu Ape. คนอ่านเนี่ยพี่ว่าจะมุขยามะตามันคนอ่านไม่หมดโอเคพยายามจะเข็นไปเลยซูเปอร์เนเชอรัลเดอะบาวาโลพยายามจะเข็นไปเลยคนอ่านอยู่จีมี่เด็กคนอ่านรบรบปมจะเนี่ยลามเลสว่าเราจะมาไม่ตีบูแต่เป็นแม่พี่นายเฉยๆเลยอย่าเลยเดียร์เราแต่ยังก้องเงี้ยมาตุ้มยาจะปูวิญญาณก้องนามอยู่พี่ก้องพี่นายเนี่ยตุ้มยาจะปูปีรถเต็งอุพยาดเข็งอ่ะใช่ป้ายสายมาคนอ่านชีดามอยู่พี่ยาชีดามอยู่ปีดามอยู่เลยพี่ก้องพี่นายเนี่ยทบี เยชูกูเลยตุ้มยานี่มาดูเวเนตีคุยยาอะไรพี่นายไม่ใช่ดีละทาวรากาลาแต่งจะมารู้ว่าพยาธิเขียนอาจารย์กูเลี้ยลายมาพี่เลยก้องเงี้ยไปพระพุทธเจ้าพยาธิตีเจ้ามังกรตัวพยาธิเขียนอารมณ์อ่างโอเปกาวโนดูพี่เลยจะมารู้ก้องเงี้ยเดี๋ยวนี้ยอดด่านในเช็ดใช่ไหมพยาธิเจ้าจะขาดอากงตีตัวมามิวมาหอบนี่ได้มาจะมารู้หัดเต็งอยู่จ้าเลยไหมพระพุทธเจ้าพยาธิเขียน so mysterious อันนั้นเนี่ยบีอันโอเปกาวเนี่ยดูพี่เด้อเจ้าแล้วไงยังจะมารู้ฮะนกบัตรอีลีลายาอุ้มเหรอฮาเลลูยาจะมารู้ดาวฮิชายาเย่เราจันทร์สายมาเลยพิโอทาร์เรซีองนางมูลูได้งานลาจาเลยไหมยูริชันมิวเตเทโกลูรีฮัลลาบิโรบาโลเมเลสุยนกบัตรโตโกลีลาเลยไหมพยายามที่จะเอาจังหูลีลาจาเลยไหมก้องยังมาดาจะมารู้จะมารู้ยาวตัวเลยค่ะพยายามปูปูตีเชนิจะมารู้ดีลูกตัวยาอุ้มเหรอไม่เอ็มมานา วัดทาร์เรมานาอย่าเรดูริยาโรจมัดเชนเนตโรดีปูวิพยาธิเข่งตีขวัญย่าเรดูริตุ้มย่าเรพยาธิเข่งตีเรดิเมนชันเนมาดูเวเนมาดูเรชูรางวันเนพยาโกเมียนขวัญตัวเอขวัญย่าโดดูริพี่เลยเมียจีมาเรามาดีลบเอ็มบูละ
ခရစ်တော်သိတယ်ဆိုပေမဲ့တယောက်နဲ့တယောက်သိကျွမ်းလာခြင်းမတူဘူးဖြစ်တယ်။အချို့လူတွေပို့ပြီးခရစ်တော်နဲ့ယဉ်နီးခွင့်နေရတယ်။ပို့ပြီးခရစ်တော်ရဲ့ထံကနေလာတဲ့နှုတ်ကပတ်တော်ရဲ့ဖွင့်ပြခြင်းတွေသူတို့ရဲ့အတ္တမှာပို့ပြီးတော့ရှိတယ်။အချို့လူတွေကဖခင်နဲ့ပတ်သက်ပြီးသိတဲ့ revelation အရင်နေသေးတယ်ဖွင့်ပြခြင်းတွေအရင်နေအချို့လူတွေပို့ပြီးသိဒီလိုပဲကောင်းကင်မှာလဲအချို့လူတွေခရစ်တော်ပို့သိလိမ့်မယ်။အချို့သူတွေကသိတယ်ဒါပေမဲ့နည်းနည်းပဲသိတယ်။သူတို့သင်ယူရအောင်မယ်။အဲ့တော့တွေ့တင်ယူနိုင်စွမ်းနဲ့အခြားလူတွေတင်ယူနိုင်စွမ်းတွေလည်းတူမှာမဟုတ်ဘူးဖြစ်တယ်အဲ့တော့ဒီလိုကွဲပြားမှုတွေရှိတယ်ဆိုတာကိုကျွန်တော်မြင်တွေ့ရတယ်အာမင်အဲ့တော့ဟွက်ထားတဲ့မာနကိုပေးမယ်အာမင်အဲ့တော့ဝိညာဉ်ရေးကမျက်စိနဲ့ကြည့်မယ်ဆိုရင်ယေရှုကကျွန်တော်ရဲ့မာနမဟုတ်ဖြစ်တယ်ကျွန်တော်ကယေရှုသာ၍သိခွင့်ရမယ်ယေရှုကိုသိခြင်းအပြင်ကျွန်တော်ဟာအလုံးခွန်အားရှိလိမ့်မယ်ကောင်းငယ်မှာဖခင်ခင်ထားထားတဲ့ assignment တွေအချို့သောလုပ်ငန်းတွေဟာခွန်အားရှိတဲ့သူတွေပဲလုပ်နိုင်မှာဟုတ်တယ်လေမြေကြီးမှာတော့မှခွန်အားရှိတဲ့လူမနိုင်တဲ့အရာခွန်အားမရှိတဲ့လူမနိုင်တဲ့အရာမတူဘူးအဲ့ဒီတော့ကြောင့်အချို့ကြီးမြတ်တဲ့အလုပ်တွေဆိုရင်ဟာခွန်အားရှိတဲ့လူသူတို့ကိုပဲလှုပ်ဆောင်ခိုင်းတယ် assignment တွေမတူတော့ဘူးဒီလိုပဲကောင်းငင်ရောက်တဲ့ခါမှလည်းဟွက်ထားသောမာနကိုရတဲ့သူတွေဟာဖျားခင်ထံကနေလာတဲ့အချို့နည်းနည်းတဲ့ assignment တွေကြီးမြတ်တဲ့ assignment တွေသူတို့တွေဟာလှုပ်ဆောင်ခွင့်ရလိမ့်မယ်အာမင်Amen. Hallelujah. ဘယ်နှယောက်ကကောင်းကင်နဲ့ပတ်သက်ပြီးစိတ်ဝင်စားလဲ။ Amen. Eternity is before you. သင်ရဲ့ရှေးမှောင်မှာပဲထာဝရကာလဟာရှိနေတာဖြစ်တယ်။နော်ကျမတို့ဒီကာလအတွက်အခုလေးကနေပြင်ဆင်ရမယ်။နော်ကောင်းကင်ရောက်မှပြင်ဆင်မယ်ဆိုတာမျိုးမဟုတ်ဘဲနဲ့အခုကာလခရေကနေကျမတို့ရဲ့အသက်ရှင်ခြင်းဟာထာဝရကာလမှာကျမတို့ပိုင်ဆိုင်မဲ့အရာတွေကိုဆုံးဖြတ်ပြီးသွားမှာဖြစ်တယ်။အဲ့တော့ဒီအရာကိုတန်ဖိုးထားပါ။နောက်တစ်ခုယေရှုကဘာပြောလဲဆိုလို့ရှိရင်နော်ဒီကျမတို့ပြရဲနှစ်ဆက်ခွန်မှာပဲသူတို့ရဲ့ရန်သူတွေကိုတင့်ရဲ့ရှေ့မောက်မှာဒူးထောက်ခိုင်းမယ်တဲ့เนาะကျွန်တော်တို့ပြရဲ39မှာငါဤနာမကိုလည်းမစွန့်ပဲယူရလူဖြစ်အောင်ဆောင်းသောအမှန်မဟုတ်ပဲမူသားစကားကိုပြောသောသူတွေဒီဟုသောစာတန်ဤအပေါင်းသင်းဝင်သူအချို့တို့ကိုတင့်နိုင်ငါအပ်ပေးမိသူတို့ဒီလာ၍တင့်ချင်ရင်နဲ့ပြုတ်ဝစေခြင်းက၎င်းငါဒီတင့်ကိုချစ်သည်ဟုသိစေခြင်းက၎င်းငါပြုတ်မိယေရှုဘာလုပ်မဲတဲ့လဲအသင်းတော်ရဲ့ရန်သူတွေသင်ကိုမြေကြီးမှာအသက်ရှင်တဲ့အခါမှာခရစ်တော်ရဲ့နာမကြောင့်မလို့ညှင်းဆဲတဲ့သူတွေကိုသင်ရှိမှလာပြီးတော့ဒူးထောက်စီမယ်ဒါဖိလဒေးလဖိအသင်းတော်ကိုပြောတဲ့စကားဖြစ်တယ်ငါရဲ့နာမကိုမစွန့်ပယ်ဘူးဆိုရင်ငါကြောင့်မလို့သင်ကိုညှင်းဆဲတဲ့လူတွေကိုမကြောက်ရွံ့ဘဲနဲ့ပြန်လည်ပြီးတော့တည်ကြည်စွာနဲ့မတရက်မယ်ဆိုရင်သင်ရှိမှမှာယန္တူတွေလာပြီးတော့ဒူးထောက်ရမယ်အာမင်အဲ့တော့ယန္တူတွေဘာကြောင့်မလို့ဖေရဒူးထောက်ခိုင်းတာလဲဒီမှာအကြောင်းရင်းရှိပါတယ်ဘာပြောလဲဆိုလို့ရှိရင်ငါတင့်ကိုချစ်တဲ့အကြောင်းကိုလူတွေသိစေဖို့ကောင်းငင်ရောက်ရင်ယန္တူချို့တွေတင့်ရှိမှလာပြီးဒူးထောက်တာသိမြင်ရလိမ့်မယ်ဟာလေလုယာယန္တူတွေလာပြီးဒူးထောက်ပြီးတော့တင့်တောင်းမယ်ခဏပဲမဟုတ်ဘူးကျွန်မထင်ပါတယ်ဒီရဟာတရက်တာပွဲအတွက်ယေရှုပြောထားတာမဟုတ်ဘူးဖြစ်တယ်သာဝရအတွက်ဖြစ်တယ်တနည်းအားဖြင့်ပြောရမယ်ဆိုတင့်ဟာကြည့်မြတ်တဲ့သူဖြစ်လိမ့်မယ်။သင်ဟာအုပ်ဆိုးခြင်းခွင့်အာဏာရှိတော်သူဖြစ်လိမ့်မယ်။ယန္တူတွေကိုအောင်မြင်တော်သူဆိုပြီးတော့တစိမ့်တက်ပေးတဲ့သူဖြစ်လိမ့်မယ်။ဟာလေလုယာ။ယေရှုကပဲယန္တူတွေကိုအောင်မြင်တာမဟုတ်တော့သင်ကလည်းပဲထိုယေရှုခရစ်တော်ရဲ့အောင်မြင်ခြင်းထဲမှာအတူပါဝင်ခွင့်ရတဲ့သူဖြစ်လာတယ်။ဝေါ။ဟာလေလုယာ။အာမင်။ယေရှုကပဲယန္တူတွေကိုအော်ဆိုးတဲ့သူမဟုတ်တော့ယန္တူတွေကယေရှုရဲ့ရှေ့မှာပဲလာပြီးပြတ်ဝတ်တာမဟုတ်တော့သင်ရဲ့ရှေ့မှာလည်းလာပြီးတော့ပြတ်ဝတ်ရမယ်လူတိုင်းရဲ့ရှေ့မှာတော့ပြတ်ဝတ်မှာမဟုတ်အမေအောင်မြင်တော်သူတွေစုကိုရတော်သူတွေဟာသူတို့ရဲ့ရှေ့မှာယန္တူတွေကလာပြီးတော့ပြတ်ဝတ်ရမယ်ဒါကြောင့်မလို့ဒီကာလမှာသင်ကိုညှင်းဆဲတဲ့သူတွေရှိတယ်မလားအဲအဲ့ဒီသူတွေကိုအပြစ်မတင်တဲ့သင်ကိုကဲရဲတဲ့လူတွေဝေဖန်တဲ့လူတွေအပြစ်မတင်တဲ့တနေ့ကျရင်သင်ရှေ့မှာသူတို့လာပြီးဒူးထောက်ရလိမ့်မယ်အဲ့ဒီခါမှာအ aya ပါရကြည့်လိုက်တော့အာမင်အဲ့တော့အခုကာလမှာတော့သူတို့တင့်ငင်းစဲလို့စိတ်တကြပြီးနောက်ပြန်မလဲနဲ့အဲ့ဆိုရင်တော့တင့်ဆုလောက်တင့်ဆုံးရှုံးသွားလိမ့်မယ်တင်ရခဲ့ပြီးတော့တရဖူကိုမရှုံးစေခြင်းကဆက်လက်ပြီးတော့ဆွေးမြေးစွာကင်ထားဖို့ရန်တော့လိုတယ်အာမင်အဆုံးထိတိုင်အောင်တည်ကြည့်ပါအဆုံးထိတိုင်အောင်သစ္စာရှိပါဖရားသခင်တင့်ရင်ရန်သူတွေတင့်ရှိမှပြည့်ဝရတဲ့အခွင့်ပေးလာလိမ့်မယ်ကောင်းကင်မှာတင့်အတွက်ဖရားခင်ပလင်ပြင်ဆင်ပေးထားတယ်သူကိုယ်တိုင်နဲ့ပလင်ရှိတယ်လို့ဒါကတော့ဘုရားသခင်ရဲ့ပလင်ပေါ့နော်တင့်ကိုလည်းပဲတီးတန့်ပလင်ဘုရားသခင်ပြင်ဆင်ပေးတယ်အုပ်ဆိုးခြင်းနဲ့ယန္တူတွေဟာတင့်ရဲ့ရှေ့မှောက်မှာလာပြီးတော့ပြတ်ဝတ်စေလိမ့်မယ်ဘာလို့ဘုရားသခင်အဲ့လိုလုပ်တာလဲဘာကြောင့်ဒီလိုလုပ်ရက်ကိုဘုရားကလုပ်ရတာလဲဆိုတော့
तू छिटे अच्छा हो तें हो ती से चलो तू छिटे अच्छा हो पवन जंगा लूरे ती से चलो अच्छा तो लूरे सुमिया रे दूरे ले शी ऐ लूरे को ती से चले ना तू ये मिटा ना टंबू ठारे तू अंगाओ डिगे छिटे तू पिटे ऐरा अंगा अति मत पियो रे प्यार किन्हीं जमारो लोग के तम्या � Amin. Then berdua tiga kele. Berdua itu ngomu kaum pure ayahku. Then tiga biru payah tersalon ni le. Mesui sebiru lusa hama. Amin yo tua panai. Ini luar jang naul lebih mesut tua panai. Then yang ke biru terpuku selebi suai kain thawa. Payah kentu kaum gema. Ati mah pure me. This one is mine. This is my lover. This one loves me. Payah kengat tengo. Ati mah pure beli me. Loka di rukulong ti zijane. Sheluka kruwe kani senema. Yesu kurainga bahat piole solusi. Luka senne angai tungsa tungsa koma. Tengo di kabang usilia. Mi tonya nedepi. Tengen di mengla sampu ema pianlawi. Degaku kau to akha. Chachin punjenga. Tengen lami gu miolin ledo jung ke do sini lo. Ajen jono di saulian ledi gu tengen di pianlawi tui. To jono di mengla sijai. Ngah aman sodiga. Tengen di kabang silia. Jono gu sebuena liangze bima. Kurang lawi turu a. Lojui le me. Amin. Tekan pianlah reka. Tisa si si sah ni le june ya. Bapa jeng kam le. Kangji bayu memahok. Bapa le so. Eh luri gule. Sebuah ma liang kai me. Eh june gu. Sebuah ma time kai biro. Tekan a lojui me. Wah. Tekan korai lojui me. Lojui me solo tekan sebuah tobi me. Alu mewu me memi mana. Cuma biar le. Kau ni sulat dia, niji di idea ni senjalu mia. Tapi lepas payah kena payah je le. Tu ye su Jesus, tu ye gift dia. Alun cima le. Cuma lu luda tiang ni tiang lu pida lau bema ho. Cuma lu ada tiang ni tiang appreciate je le. So asyik yang kambi le, ala ah temili balik, hili balik, kuka bi le. Alau be. Tapi tekan di mana lu cuit me lu biar le kama. Sebuah tobi me Yesus, no cuma lu temin sari sebuah mas sebuah tobi me. Alun memi mana? Bahalu bi me le solusi. Yesus ka. Tengok bukan puyan tu, biasa bima, pade. Tapi pegi ada pukar itu, tengen najin kejeni, tengen jaga ada menyeri itu, tau pebi lo. Yesus kata bukan puyan itu, tengok biasa bima. Amin. Sebuah sura ni ha, mesti haya puyan ni apa pade. Adi sebuah mah adu time bi, mesti haya puyan apa pade. Tengok tu amu sama. Yesus korai. Physical. Yesus, ha, wenye no apa yang memahamu, tapi tu korai, tengok, amu sama, wow, hallelujah. Eru piyad kenha, tapi cumaru ye atta tarhe ma cimya de amu rego luchane. Piyad kenha, cumaru ye atta tarhe ma cimya de kaunji rego pejane. Di yari alamah thawra kala tu le piyadlo, miji ma cumaru atta shane kala tu le baba de. Eru lutiya ga piore, sema acu cencah tiga thawra kala tu piore thala, di kala tu piore thala, mesui na kuzalong tu piade. Di cencah di, siayi dewe hazo ga bah piole solution. Piyad kenya nainga noma acu ingzura mesui. Piyad kenya nainga noa, kau ngi nainga so timeless piade. Miji aro di time ne doar. Di jenazah, thawra kala ni semiru yirhari jenazah je. Kau ni ni mizim mati dole, ngah zakati melu pure deh bebalit dila. Thawra kala time di jenazah tinggi ma. Betul mana bebu? Thawra kala time yang tinggi ma je. Wow, hallelujah. Ame, elo di thawra kala time yang tinggi, naga betoga. Cuma ru tuat, cuma kediro je. Cuma ru di mizim kala atau yo thawra kala atau yo petahdo. Kedi domnya berpisah. Ame, ero, di kaumji Yesus ha, temyeji mana nilai semua belen, tentu tetes sahshi le, soye, tengok lojui le me, tengok piusu me, tengok piar atua, lo sam domnya alung tu piar sabi ma pisah. Ame, nampak, pamiya dale so kaum kima, penariya le me, agelu tengah piar boma tetes sahshi le, piar ye nampak long long lai de. Piyad ken gu chip biro mieji ma atas shen kere du pshete soye. Piyad ken a gong gen ba nao bile me. Shema dekwe wen kanji cha onge na se ma. Tan chi po yuwa ma pye siwe ta ko ma twen ma pao ma ko ma yu ya gong gen po nai ba na gu si pu cha lo. Pita yeshu biore ya pshete. Luri ga loka ba na re gu si pu cha re. Loka ba na gu lo jin cha re. Pa cha mru le. Loka bana shire kama. Tanya pasan shire lutiap chete soye.
ချမ်းသာတဲ့လူတယောက်ဖြစ်တယ်ဆိုရင်သင်ရနေတဲ့နေရာကွာသွားပြီဖြစ်တယ်။အင်ဂျင်ဂျင်လေးထဲမှာဆေးဘေခန်းလေးမှာသင်နေရတာမဟုတ်ညင်ညစ်ပပတ်နဲ့ဒီနားမှာပဲထမင်းချက်ဒီနားမှာပဲအိတ်ဒီနားမှာပဲသွားဒီနားမှာပဲအိမ်သာသွားအဲ့လိုမျိုးနေရာမျိုးမှာသင်နေရတာမဟုတ်တော့ချမ်းသာတယ်ဆိုရင်သင်နေတဲ့နေရာကွာသွားပြီအခန်းနေအများကြီးရှိမယ်ဟုတ်လားရေချိုးခန်းဆိုရင်တော့မှဟုတ်လားအဲ့ဒီမှာဘတ်ထပ်တင်းနဲ့နော်အမွေးအကြိုင်နေနဲ့အရင်ကွာသွားပြီအဲ့ဒီပြင်သင်အိမ်ရဲ့ဒီဇိုင်းတွေလည်းကွာသွားပြီလာပမှုတွေလည်းကွာသွားပြီ decoration တွေကွာသွားပြီသင်ရဲ့အဝတ်စားတွေလည်းကွာသွားပြီချမ်းသာတဲ့လူတယောက်ဝတ်တဲ့အဝတ်စားနဲ့စင်ရတဲ့လူတယောက်ဝတ်တဲ့အဝတ်စားမြေကြီးပေါ်မှာကွာပါတယ်ကြီးလိုက်တာနဲ့အဲ့ဒီလူတယောက်ရဲ့နော်ဒီဂုံတရေကဟုတ်လားသူ့ရဲ့အတွင်းနှလုံးသားကိုတော့လူတွေကထိုးဖောက်ပြီးမမြင်ရဘူးပေါ့ဒါပေမဲ့သူ့ရဲ့အင်ဂျီကိုကြည့်ချင်းအပြင်အော်သူဟာတော်တာမန်လူတော့မဟုတ်ဘူးချမ်းသာတဲ့လူဖြစ်တယ်ဆိုတာတန်းသိနိုင်တယ်အပြင်ဟာဒီအဝတ်စားအပြင်တန်းသိနိုင်တယ်နောက်ပြီးတော့ချမ်းသာတဲ့လူတွေစားတော့တဲ့အရာလဲကြွားသွားပြီဂျမ်းမိုင်းနဲ့ညညွတ်တာတွေတို့စားကြလိမ့်မယ်ဟောကောင်းမွန်ပြီးအရသာရှိရဲ့အရာတွေစားမယ်စင်းရဲတဲ့ဆိုရင်တော့ဆံပြုတ်ပဲပြုတ်တော့ရမယ်ဟုတ်လားအဲနော်ကြက်ဥပဲနေ့တိုင်းကြော်စားရမယ်စားသဖြင့်မတူတော့ဘူးတို့စားတဲ့အစားစားချမ်းသာတဲ့လူစားတာနဲ့စင်းရဲတဲ့လူစားတာချမ်းသာတဲ့လူနေတဲ့နေရာစင်းရဲတဲ့သူနေတဲ့နေရာမတူတော့ဒီလိုဒီအပြင်ချမ်းသာတဲ့လူရဲ့မိတ်ဆွေနဲ့စင်းရဲတဲ့သူတွေရဲ့မိတ်ဆွေရလည်းမတူဘူးချမ်းသာတဲ့သူတွေချမ်းသာတဲ့လူအချင်းချင်းပဲပေါင်းကြတာဖြစ်တယ်။အော်အဲ့ဒါကြောင့်တို့ရောချမ်းသာပြီးချမ်းသာဆင်းရဲတဲ့လူတွေကတော့ဆင်းရဲတဲ့သူနဲ့ပဲပေါင်းရတယ်။တို့ရဲ့လုပ်ငန်းတွေကွာသွားတယ်ဆင်းရဲတဲ့ဆိုတော့တပြည့်စည်းပဲလဲရမယ်။တန်ရှင်းရေးပဲလုပ်ရမယ်။ဒါပေမဲ့ချမ်းသာတဲ့သူဖြစ်တယ်ဆိုရင်တော့ဟောကြည့်လူတွေကိုညွန်ကြားရတဲ့သူဖြစ်လာမယ်။ကြည့်အဲ့တော့မြေကြီးမှာတော့မှစင်ရဲတဲ့နဲ့ချမ်းသာခြင်းဟာကွာဟမှုတွေရှိတယ်ဆိုတော့ကျမတို့နော်ဒီအရာကိုကျမတို့ကြည်ချင်းအပြင်မြင်ရတယ်โอเคအဲ့တော့ဒါမှမဟုတ်ယေရှုကမြေကြီးမှာနေတဲ့အခါမှာမင်းတို့မခံကျင်စိတ်နဲ့မြေကြီးဘန်နာတွေကိုရှာကြဆိုပြီးတော့မပြောခဲ့ပါဒီလိုပြောလို့လေယေရှုကစင်ရဲချမ်းသာခြင်းအပေါ်မှာလဲချမ်းသာတာအပြစ်လို့လေယေရှုမဆိုပါโอเคနားလေစေချင်တယ်နော်အဲ့တော့ကျမ်းစာမှာတွေကပြောပြီးသားကျိုးစားတဲ့သူကအခောက်ခံထိုက်တယ်။သင်ဟာအလုပ်ကျိုးစားလုပ်မယ်။ဖျားသခင်နိုင်ငံတော်နှုတ်ကပတ်တော်ကိုကျိုးစားပြီးတော့နာခံမယ်ဆိုရင်သင်ဟာချမ်းသာလိမ့်မယ်။အခောက်ခံကိုခံထိုက်တယ်။အဲ့လူတွေဟာတကယ်ကောင်းကြီးခံစားတယ်။မြေကြီးမှာပင်လည်းကောင်းကြီးခံစားလိမ့်မယ်။အာမင်။ဒါပေမဲ့ယေရှုကပို့ပြီးလေးနဲ့တဲ့အရာကိုသေချာမှားတယ်။အဲ့ဒါဘာမှားလဲဆိုတော့တန်ကြီးပိုးရမဖြစ်စည်း၍တခိုးမထွန်းမဖောက်မခိုးမယူရကောင်းငင်ဘန္နာကိုတော့စီးဘူးပါအရေးကြီးတယ်ငါသားငါသမီးတို့မြေကြီးမှာပဲပတ်စံရှိပြီကောင်းကင်သွားတဲ့အခါမှာပတ်စံမရှိတဲ့သူမဖြစ်စေနဲ့လူတယောက်ကပါလို့လဲဆိုရင်တော့အာကြည်တွေစောက်တယ်စဘာတွေအထဲမှာဖြည့်ထားတယ်အိုငါဝိညာဉ်နော်ငါစားစရာတွေနှစ်ပေါင်းများစွာသက်ရှိသေးတယ်ပျော်ရှင်စွာနေပါဆိုပြီးပြောတဲ့လူကိုဘာပြောလဲဖခင်ကသင်ဟာပညာမဲ့တော်သူဖြစ်တယ်မနဲ့ပြန်နေမှာသင်သေးဆုံးမယ်ဆိုသင်ရဲ့ဝိညာဉ်ဘေးကိုသွားမလဲအဲ့ဒီလူမေးတယ်မေးကုန်လေတိတ်ကောင်းတယ်အထာဝရကာလအတွက်ကျမတို့ဟာပြင်ဆင်ထားပြီလားဒီမြေကြီးမှာရှိနေတဲ့ကျမတို့ရဲ့ဘန်နာတွေကျမတို့ကောင်းကင်အတွက်ကောင်းကင်ဘန်နာတွေဖြစ်ဖို့ရန်အတွက်အသုံးပြုပြီလားအဲ့တော့သင်ကောင်းကင်မှာဆင်းရဲတဲ့သူဖြစ်တယ်ဆိုရင်တော့သင်နေတဲ့နေရာကွာသွားလိမ့်မယ်ချမ်းသာတဲ့လူတွေကဘမှာပဲနေလဲဆိုရင်မြို့ထဲမှာပဲနေတယ်ဆင်းရဲတဲ့သူတွေကမြို့ပြင်မှာနေတယ်ဒီလိုပဲကောင်းငင်မှာလည်းပဲတဟချမ်းသာတဲ့သူဖြစ်တယ်ဆိုရင်တော့ကျမထင်တယ်နော်ကောင်းငင်ယေရုရှလင်မြို့ရဲ့အလဲမှာတနေနေခွင့်ရလိမ့်မယ်။တင်းရဲ့နေရာဟာသူများနဲ့တူမှာမဟုတ်ကွာသွားလိမ့်မယ်။ဒီလိုပြောလို့ကောင်းငင်မှာတယောက်နဲ့တယောက်ပြိုင်ဆိုင်နေကြလိမ့်မယ်လို့တော့ကျမမဆိုလို့။ကောင်းငင်မှာ jealousy ဆိုတာမရှိဘူး။တယောက်နဲ့တယောက်မနာလိုခြင်းမုန်းတီးခြင်းဆိုတာမရှိဘူး။အားလုံးကဖခင်ရဲ့မျက်မှောက်တော်ထဲမှာဖခင်ကိုမြင်ယုံနေပင်လေအဲ့ဒီ jealousy ဆိုတာအားလုံးမေ့သွားပြီဖြစ်တယ်။ဒါပေမဲ့လေဒီလိုပြောလို့ကောင်းငင်ဘန်နာကျွယ်ဝခြင်းနဲ့မကျွယ်ဝခြင်းဆိုတာမရှိတော့မှာတော့မဟုတ်အဲ့တော့သိဖို့လိုတယ်ကောင်းငင်မှာတန်ကျွယ်ဝတဲ့သူဖြစ်ခြင်းနဲ့ဆိုရင်မြေကြီးမှာခရေကပင်နေစိုက်ပြိုးတဲ့သူဖြစ်ဖို့လိုတယ်ဖခင်ရဲ့နိုင်ငံတော်အတွက်စိုက်ပြိုးတဲ့သူဖြစ်ဖို့လိုကောင်းငင်ဘန်နာကိုစုခြင်းနဲ့ဆိုဘာလို့ရမလဲကောင်းငင်ဘန်နာရနိုင်တဲ့နိလန်းတွေကိုစံစာမှာပေးထားတယ်နော်အဲ့တော့ဒီအရာနဲ့ပတ်သက်ပြီးတော့ကျွန်မဗျာဒိတ်38မှာလောဒကိအသင်းတော်ယေရှုပြောသလိုပဲ
Then the old Sayat Chinga, mean it should be the Shuigulagang. A witch she see she way, through the Vashi, Michel Sajinga, Chongsia Pu, with Pudo over Gulagang, not Tama Wello. Shuigunga Sima Weba. Then you have a Biomedo, Gongin Banago, Yeshusima, Wayame. A Gongin Bana, Banea Sujane, Sujane Lure, Tine Nilan Beme, Yeshusigane, Gongin Banago, Wayame. Okay, Outlands in a Budusima, Mato Wellumia, Ozin it, Owellumia, Yeshusimabe. Welu yar, alunga Yesu siya ribe kaungi bana, jana ine. Ero kaungi bana ya bodo balu gamle, balu we amle. Hesha yama nilam bire, hesha ngazanga angetika ni toma bire. O yenga todu apano Yesu ya dula jalo, muemishi todu lai wevi sada jalo, muema babe apu ma bebe sebi ene nugo we jalo. Ero di ma kaungi bana gu we ame suye, balu we amale, pasane we amala, mahu bupire. Pasan ne wear a mahope in it, bane wear a malaise raw. Na can jenny wear it. Timadi lobio barre. Ange, toma, na tam jalo, topulin, then we win in the attachin ali me. Biobao, na tam jalo. Nunyan don nan in natando la jalo. Payasagago, na tam be, na tam jens ran, dinali tam me don't know jarra, bureau, mahope, let we look chim bureau. Yakin pure kakarima, not how man, not how malu pure ring, along the let we look chum pure up, shit. Ame, a blue gong in banana when I'm lay. Payazagago, let we look chin up here. Payam ye jima kine a yarigo. Beep ye zon loaded duriha. Gong gimbana yale me. Gong yoni kamataha. Jueware du pile me. Then nene near to miane to mamo. Then bound it bound then to miane to mamo. Then ha to get ocho durine bounding yale me. A two the pin ocho de yeshu crit on a bounding quint and yale me. Hallelujah. Amete. We only at Tumiane to Mamma Hopu, then Paisai Muri, then Long Nine Swanny, Chandarilri, and Yai Long Nine. Dilobe Kong in Malebe, then ha, Treware, Kong in Bana, she do so in Tumia Long Nine, then Long Nine, to Mamma Hopu, shed it. Same at the Gabe Arari, she the la, Mays with the Gay She. A Chama didn't be old ware a yari car. Chama say Guyami, Pione, Yam Hoba. A chodo, a yari garo, Jama Mace, me on lo, Nijia, yan, and nine yara, she did. Dabbe me, gong him a ditter po beer on my payapi sula ha, jimia lame. Payapi sula ditter po beer on gong lame, ame? Ero, tomorrow di, dare go joti tabu lure. Yeshua, the nature lotion, then to me out soup, come a Yeshua, no jam, a bureau, boom, no jamao jam, mathesi. Yeshua, purely man, I'm no good. ငါအချိန်90မကပြောတယ်ပေါ်လို့အချိန်မောင်းများစွာပြောတယ်ဘရားလေးကျမ်းမအဆက်ရှိချိန်မကငါရဲ့စုလက်တွေအကြောင်းငါပြောထားတယ်ဘာကြောင့်မလို့မင်းမြေကြီးမှာဖြစ်တယ်လို့အသက်ရှင်လာလေလို့ဖျက်ပြန်မေးလိုက်မယ်အဲ့တော့ကျမတို့အသက်တောင်ပြင်ဆင်ခြင်းနဲ့တွားရအောင်အာမင်အဲ့တော့လူချို့တွေကကောင်းငင်ဘန်းနာအကြောင်းမသိဘူးအချို့ကကြတော့လဲနော် မတိတဲ့အတွက်ကြောင့်မပြင်စင်တဲ့သူရှိတယ်လို့အချို့ကတော့တိတယ်ဒါပေမဲ့ဖျားနဲ့ပတ်သက်ပြီး ကျမတို့မြင်ရတယ်ဒီအကြောင်းအရာကတကယ်ထာဝရဆုလက်တွေနဲ့ပတ်သက်ပြီးတော့လေ့လာတဲ့အကြောင်းအရာလေးပဲဖြစ်တယ်ကျမလေ့လာလေးလေးပုံမှုတွေးရှိလေးလေးဖြစ်တယ်အဲ့တော့ကျမအပတ်တိုင်းမှာလည်းဒီအကြောင်းအရာနဲ့ပတ်သက်အနည်းငယ်အနည်းငယ်ကျမပြောခဲ့တယ်ဒီနေ့မှာလည်းအနည်းငယ်ပြောခြင်းတယ်အဲ့တော့ဒီအခွက် 90%တဆယ်ဆိုတာဖျားဘက်ကပေးတဲ့အရာကိုပြောချင်တာဟုတ်လားဖျားဘက်ကနေမြေကြီးမှာကျမတို့ကိုတယောက်နဲ့တယောက်ဆုလက်တွေပေးထားမတူအချို့လူတွေကအလုံမှဆုကျေးဇူးရှိတယ်အချို့လူတွေကအဆိုးမှဆုကျေးဇူးရှိတယ်တယောက်နဲ့တယောက်ဆုကျေးဇူးမတူဘူးရတဲ့ The king up the line, come on. A young chin's in two bohabo and
Dabimay, Tobuabo and Mjolin. Nasay can it one, Nantaquana say, Tobuah, Los on Cabo and Mjolin. That's on tomorrow. Then her po beetle payasiga jalili. Then a quangazi la mienata, a quangazi la su Jesu, a quangazi la quinyere yare so ye. Then a quanna say cane lune a to do be a little mea. Po beetle apple low at it. Ame, a quangazi, nauta, a quangazi, po beetle aya. Then may dima a quatta say cane lu. Tuga, tumiarija and yai be. Tida, jaw quangazi, tuja po beetle luna, tu ma pesan pushi, tu matang agent pushi, tu a quinyere po miare. Chima a quanna say cane lu sole, maso babu, ma jarro, a quatta say, nene libe be, a tu te machin napu. Eh? D, Nedadi, Machin, nothing need up shed. Palo Jamatina in the lace or all. Don't ye meet the king, Pierre Piu, Jiva. Rojamaru no again, the set, Nasachama, Driare. A quarter say, O cano do delay, chinga with the king. Go all the king and all do pity in it. Go my side, my bureau, a yen I yave. Go my jam a piano, a yen I suit, think that the good channel, divi, jump doja, chado doy, go rain with quarter say, mean and what have I be. The king on to her. Machine up. Machine at the babule. Go to a cane and edu pure miss Rolly. Biogenaga. Go on a lulu, a young canon, a lubiogen. Cane, go to a cane, difficult person. Go to a cut cane. Ye should go on a lulu, a young cut. Loga dine a lulu, same day. Go to a muro, loa, a young cut. Go to a down so muri, a yam yard. ကျမတို့လူတွေတော်တော်များများသူတို့တထေးတွေကိုခတ်တယ်လို့ပြောတဲ့အခါဘာကြောင့်မလို့လဲဆိုသူတို့ကိုကြက်လို့ဖြစ်တယ်ဟုတ်လားသူတို့အလုပ်ထဲမှာနော်အချိန်မှန်မှန်လာရမယ်နော်အပြင်အလုပ်ချိန်နဲ့အညီအောင်အလုပ်ကိုကောင်းကောင်းလုပ်ရမယ်စသဖြင့်သူတို့ကြက်တဲ့အရာလေးတွေရှိတယ်အဲ့ဒီခါမှာသူတို့ပြောတယ်ငါတထေးအရင်ခတ်တယ်ဒီလိုပဲဒီငေသားကလည်းယေရှုကိုအဲ့လိုဆိုလို့ခြင်းလားကိုရောအရင်ခတ်တယ်လို့ဖြစ်
ထက်လိုချင်တယ်ကိုပေးထားတာကိုပြန်ယူတော့ပြီပေါ့ဘာဖြစ်လို့အပိုထက်လိုချင်တာလဲချို့လူတွေလည်းဖယောင်းဈေးစစ်တဲ့လူတွေရှိတယ်ဘာလို့ကိုရောကျွန်တော်တိုးပွားဖို့လိုချင်တာကျွန်တော်အေးဆေးဘဝမဖြတ်သန်းခိုင်းစေချင်ဘူးလားဘာဖြစ်လို့ကျွန်တော်အေးဝင်ကလေးဟိုးခိုင်းတာဘာဖြစ်လို့အမှုရောဆောင်ခိုင်းတာလဲဘာဖြစ်လို့ဆူတောင်းခိုင်းတာဘာဖြစ်လို့ကျန်းစာဖက်ခိုင်းဘာကြောင့်မလို့လူတွေကိုနမိတ်လက္ခဏာလောက်ခိုင်းတာဘာကြောင့်မလို့နိုင်ငံတော်အတွက်ကျွန်တော်ကလုတ်ပေးရမှာလဲကိုရောကျွန်တော်ဖန်ဆင်းထားပြီးတော့ကျွန်တော်မြေကြီးမှာပြောအောင်နေရပြီမဟုတ်ဘူးလားကို့အတွက်ကိုလောက်ပဲအသက်ရှင်ကျင်တဲ့လူဖြစ်တယ်ဒီငယ်သားဒီကိုပျော်သလိုကိုအစဉ်ပြေသလိုနေကျင်တဲ့သူဖြစ်တယ်ယေရှုကသူအပြစ်တင်တယ်အဲ့တော့ယေရှုကသူအပြစ်တင်တဲ့အတွက်မဒီသခင်သူအပြစ်တင်တဲ့အတွက်သူဘာမလို့အဲ့ဒီလိုပဲကျမတို့ဒီမြေကြီးမှာအသက်ရှင်နေချိန်မှာဖခင်ကိုအကောင်းမမြင်ဘူးဖခင်ကိုခတ်တယ်လို့မြင်တယ်တောင်းဆိုမှုတွေတိတ်များတယ်လို့ကျမတို့မြင်ပါဖြစ်တယ်သိလားဘာမှမလုပ်တဲ့လူဖြစ်လာလိမ့်မယ်ဒီလူလိုပဲဘာမှမလုပ်ဘူးမြေကြီးထဲမှာတော့ဖွက်လိုက်တယ်အချို့လူတွေလည်းဘာမှမလုပ်ဘူးဝိညာဉ်ရေးမှာခြောက်တွေ့တယ်ဝိညာဉ်ရေးမှာဘာမှလုပ်ချင်စိမရှိဘူးဖယားတကယ်မတရားဘူးဖယားတကယ်ငါ့ကိုဆိုနည်းနည်းလေးပဲပေးတယ်ငါ့ကိုကြောက်အများကြီးပြန်ပြီးတောင်းဆိုရဲဆိုပြီးတော့မြင်ပြီးဘာမှမလုပ်တော့တဲ့သူတွေရှိတယ်မိတ်ဆွေအဲ့ဒီတိတ်မှာတင်မပါဖို့ရန်အတွက်ကျွန်မညှော်လင့်တယ်အတင်ဟာဝိညာဉ်ရေးမှာတက်ကြွနေတဲ့သူဖြစ်ဖို့လိုတယ်ဝိညာဉ်ရေးမှာဖယားပေးထားတဲ့အရာပေါ်မှာတစ္ဆာရှိပြီးတော့လုံတဲ့တဲ့အရာကိုလုံနေဖို့လိုအပ်တယ်အာမင်နောက်တစ်ခုဘာပြောလဲကိုရောကကိုရောမစိုက်တဲ့နေရာမှာပြန်ပြီးတော့ရိတ်ချင်တဲ့လူပဲတဲ့ကြည့်သခင်ဘာပြောတာလဲပြောချင်တဲ့သဘောကပေးထားတာကနည်းနည်းလေးပြန်တောင်းတာကတအားများတာပဲလို့ပြောချင်တာကိုမစိုက်ထားတာကိုဘာဖြစ်လို့ပို့ပြီးတော့လိုချင်တာလဲပေးတာကအခွက်30အခွက်30ပြန်ရရင်တော်ပြီလေနောက်ထပ်အခွက်30ဘာဖြစ်လို့လိုချင်တာလဲဆိုပြီးတော့ပြောတာချို့လူတွေလည်းပြောတယ်ကိုရောကောင်းကြီးပေးပါလားကောင်းကြီးပေးရင်ကျွန်တော်လုံမှာပေါ့ကိုမဆိုင်ထားတာဘာဖြစ်လို့ကိုရောကလူချင်နေရတာလဲကိုရောကျွန်တော်ပညာပေးပါလားပေးတယ်ပေးလို့ရှိရင်ကျွန်တော်လုံမှာပေါ့အမြဲတမ်းမှာဖရာသခင်ဘက်ကနေမလုတ်ပေးဘူးဖရာကငါ့ကိုကောင်းကောင်းမထောက်ပံ့ဘူးဖရာကငါ့အပေါ်မှာမတရားဘူးသူများကိုကြာတော့ပို့ပေးတယ်သူများကိုကြာတော့ပို့လုတ်ပေးတယ်ဖရာကိုမကောင်းမြင်တဲ့သူတွေဟာဘဝကြီးမှာဘာမှမလုတ်ဖဲစူရဖို့ရန်တော့ဘာမှမလုတ်ဖဲနဲ့အိမ်တော်ပြန်သွားရတဲ့လူတွေဖြစ်တယ်ไอ้เจ้ามาเมซุยมาบ่าบาซินะนับพี่ตัวบาပြောดีเลยจนจောက်เด้เนาะจนจောက်เด้ไอ้ตัวจองอชาโกตั้วพี่รอโกรยงวยอขวัติเสียหมึกทาเรเววี้มาเราตั้วหมึกไล่ดีตัวนี้นี้มาเราไม่หมึกจောက်เด้ตัวอะจุลุยเลยชิอหมูเราไม่ซอมมูจောက်เด้
တရားမဟုတ်ဘူးကြောက်တယ်ဧဝံဂေလိမဟုတ်ကြောက်တယ်လူတွေကျွန်တော်ညင်းပယ်ဘယ်လိုလုပ်မလဲလူတွေကျွန်တော်လက်ညှိုးထိုးပြီးတော့ကဲ့ရဲ့ဘယ်လိုလုပ်မလဲခက်ခဲရင်ဘယ်လိုလုပ်မလဲကြောက်တယ်အမှုတော်ဆောင်ဖို့တော့ကြောက်တယ်ကျွန်တော်တော့ဘာမှမကြောက်ဘူးကြောက်တယ်ဆိုတဲ့အကြောင်းပြချက်ကြောင့်ဖခင်အတွက်ဘာမှမြည်ကြီးမှမလုပ်ခဲ့တာဘုရားလက်ခံမှာမဟုတ်ကျွန်မလည်းကြောက်ခဲ့တာပဲအခုလိုလူရှိမှတရားဟုတ်ဘူးမကြောက်ဘူးထင်လားမိတ်ဆွေဘေးကျွန်မလည်းကြောက်တာပေါ့ဒါမဲ့လေကြောက်ပေမဲ့လေဖခင်ကကျွန်မကိုခေါ်တယ်ဖခင်ပေးထားတဲ့စုဂျေစုဖခင်ပေးထားတဲ့မျက်နှာသားဖခင်ပေးထားတဲ့အရာကတိုးပွားအောင်လုပ်ရမယ်ဆိုရဲအသိနဲ့လုပ်ခဲ့တယ်ဒါမဲ့ကျွန်မဒီဖခင်သခင်ကိုနာခံတဲ့အခါမှာကျွန်မရဲ့ကြောက်ရွံ့ခြင်းတွေဟာဝေကျွန်မရဲ့အသက်တာတွေကနေထွက်သွားတာဖြစ်တယ်ဒီလိုပဲသင်ဖခင်အတွက်လှုပ်လာပြီဆိုမကြောက်တော့ဖခင်သခင်ကြောက်ဖို့ကောင်းတဲ့သူမဟုတ်ချစ်ဖို့ကောင်းတဲ့သူဖြစ်တယ်အာမင်အဲ့ကြောက်တယ်ဆိုတဲ့အကြောင်းပြချက်ကြောင့်မလုပ်တော့ယေရှုလက်ခံမှာမဟုတ်အယေရှုကဘာပြောလဲပြင်းကြီးစိုးညစ်တဲ့ငေသာတုံးအတော်တော်များများသောသူတွေဟာစုမရတာဘာကြောင့်လဲဆိုပြင်းလို့ဖြစ်တာပြင်းတဲ့အထဲမှာကျွန်တော်တို့မပါပါစေနဲ့ဝိညာဉ်ရေးရမှာမကောင်းမြင်တဲ့အထဲမှာမပါပါစေနဲ့စိုးညစ်တဲ့ငေသာဆိုအဲ့ဒါမျိုးပြောတာဖယားကိုမကောင်းမြင်ဖယားအတွက်လုပ်ရမယ့်အစားကိုယ့်အတွက်ကိုယ်ပဲအသက်ရှင်နေသူမျိုးပြောတာဖြစ်တယ်အဲ့တော့ကောင်းကင်စုလက်တည်တည်ဖះကိုချိမြောက်တော်သူတွေဖះရဲ့စကားနာခံတော်သူတွေဖះကိုအရာခက်သိမ်းနဲ့ချစ်တော်သူတွေသစ္စာရှိတော်သူတွေအတွက်ဖြစ်တယ်။အံ့ဩစရာကောင်းတာကသင်ဟာနည်းနည်းလေးမှသစ္စာရှိရင်များစွာသောအရာကိုသင်ကိုအပ်လိမ့်မယ်။မဿဲခန်းကြီး25အငယ်20မှာကျွန်မတို့ကြည့်မယ်ဆိုရင်အခွက်90ကိုခံတော်သူတွေချင်းကပ်၍အခြားသောအခွက်90ကိုဆက်လျက်သခင်ကိုတော်သည်ကျွန်တော်နာအခွက်90ကိုအပ်ပေးတော်မူပြီအခြားသောအခွက်90ကိုလည်းကျွန်တော်အမျက်ရပါပြီဟုရှောက်လင်သခင်ကတာဓုသစ္စာရှိသောငေသားကသင်သည်အမှုငယ်၌သစ္စာဆောင်လေပြီများစွာသောအမှုအခွင့်ကိုသင်၌ငါအပ်ပေးမည်ကောင်းငင်ဆုလက်သည်အမြဲတမ်းဒီလိုပဲဖြစ်တယ်အမှုငယ်၌သစ္စာဆောင်နေသူကိုများစွာသောအမှုအခွင့်အပ်ပေးလိမ့်မယ်ကောင်းငင်ဝိယုံနေကောင်းကင်သရဖူတွေကျမတို့အတွက်စိုးဆန်ရမယ့်အရာတွေဒီနေ့လိုမျိုးကျမဝေငှသွားတဲ့အရာတွေရလို့မာနမုတ်တွေဗိမာန်တို့ရဲ့တိုင်တွေကျွဲကောင်းကင်ဘန်နာတွေကျွဲဝချင်းတွေများစွာတင့်အတွက်ပြင်ဆင်ထားတယ်အခြားလူတွေမဟုတ်ဘူးတင့်အတွက်ဖြစ်တယ်ရတဲ့သူတင့်ဖြစ်ပါစေအာမင်အဲ့တော့ကျမတို့အတူတူဆက်ကပ်ရအောင်ဖခင်ပြောအောင်ကိုရောကျွန်တော်ကျမကောင်းကင်ဘန်နာတွေကောင်းကင်ဆုလက်တွေကိုနှလုံးသွင်းပြီးတော့မြေကြီးမှာတစ္ဆာရှိစွာအသက်ရှင်နိုင်တဲ့သူဖြစ်စေပါကျမတို့ရဲ့အသက်တာတွေဆက်ကပ်ရအောင်အာမင်တန်ရှင်သောဝိညာဉ်တော်ဖခင်ကိုဖော်ပြပါစေတန်ရှင်သောဝိညာဉ်တော်ဖခင်ရဲ့နှလုံးသားထဲမှာအဆုံးထိတိုင်အောင်တည်ကြည်ဖို့ရန်အတွက်မီးနဲ့ဖြည့်ပေးပါစေအားလုံးတို့ကဆုတောင်းရအောင်ဟိုရာမယံထရဘာရှာခလာပါစေခေရာမယံဒေလာပါစေခေရာဘာရှန်ဒါလာပါရေထာလာမဆိုဘရပိုရှာပရာပါစေခေရီထာလာမစေခေလာမရှန်ထာလာပါစေခေအဖဖခင်ကိုရောကိုချစ်တဲ့သားသမီးတွေနဲ့ဒီညမှာကိုရောအတူတကွနှုတ်ကပတ်တော်လေ့လာခွင့်ရလို့ကျေးဇူးတင်တယ်တူးချင်းစီတိုင်းကိုကိုရောထံကလာတဲ့ဝိညာဉ်တော်မီးနဲ့ဖြည့်ပေးပါတန်ရှင်သောဝိညာဉ်တော်တို့အဆုံးထိတိုင်အောင်တည်ကြည်သောသူများဖြစ်စေပါကိုရောကိုတစ္ဆာရှိစွာနဲ့ဖခင်ရဲ့အမှုတော်ဖခင်တစ်ခင်နိုင်ငံတော်နဲ့ဆိုင်တဲ့အရာတွေကိုနာခံခြင်းနဲ့လှုပ်ဆောင်တဲ့သူတွေဖြစ်စေပါနာခံနိုင်တဲ့နှလုံးသားကိုပြီးတော့မှ노ကိုရောကိုရောကိုစွန့်ပစ်တဲ့အရာတွေကိုရောကိုထားခဲ့ဖို့ရန်အတွက်စူးစမ်းနေတဲ့သူများရဲ့နှလုံးသားကိုလေယေရှုနာမနဲ့ကောင်းချီးပေးတယ်ကိုရောပိုပြင်ဆင်ထားတဲ့ဆုလက်တွေကိုမြင်နိုင်တော့သူတွေဖြစ်စေပါဖခင်ကပြင်ဆင်ထားတဲ့ဆုလက်တွေကိုမြင်ပြီးပန်းတုံးတိုင်ထိတိုင်အောင်ပြေးနိုင်တဲ့သူများအရောက်ချင်းစီတိုင်းဖြစ်ပါမိကြောင်းကောင်းချီးပေးပါတယ်ဝိညာဉ်တော်ဖခင်မဆပေးပါကိုရောကိုလိုပါတယ်အဆုံးထိတိုင်အောင်တောက်လောင်တဲ့သူများဖြစ်စေပါအဆုံးထိတိုင်အောင်သစ္စာရှိတဲ့ဆုလက်ကိုရနိုင်တဲ့သူတွေဖြစ်စေပါဖာတို့ကြီးမားတဲ့ဆုလက်အတွက်ကျေးဇူးတင်တယ်။ဘုံကြီးခြင်း၊ဂုံပြုခြင်းလုံးစုံကိုရောကိုပေးအပ်ပါတယ်။ယေရှုဖခင်နာမ၌ဆက်ကပ်အနယ်လေဆုတောင်းပါတယ်ပါ။အာမင်။အာမင်။အရောက်ချင်းစီရန်ကိုဖခင်ကောင်းချီးပေးပါစေ။မြေကြီးမှာရောကောင်းကင်မှာရောဖခင်ထံကလာတဲ့ဆုလက်တွေအရောက်ချင်းစီတိုင်းခံစားရပါစေ။